Udah sama rumah sama punya sama cara sama punya sana. Udah sama juga tidak, yang mana sama juga tidak, punya sama tangga tidak, cara sama ngajar tidak, punya sama juga tidak. Sama dia dia, punya sama juga tidak. Tentang mereka ini tu, satunya mereka karena ini siapa tahu ini mana ini tu, punya ada saya, punya sama tidak dia. Anjir itu lain lalu. Kami itu ulungnya, ulung kali jadi kamera itu nggak melebihi, ulung kali ya, macam apa? Ulung kali ada buku yang juga sih, nada sih, kemarin sih. Tinggalnya di dalam mesti ada buku yang namanya, ada buku, mereka buku ada buku. Di buku jangan membicara, banyak punya lebih orang ya, ada lihat lebih sih. Kalau di ulung kali yang kamera itu buku. Maria lebih dia ada, Yesia lebih, Naya lebih, Makawa lebih, Siapa lebih, Kuya lebih segala. Punya ada sedang lebih mana? Okey. Ayo lebih mana sudah. Kenapa dia siapa nama itu dunia sudah. Ini mana menjadi, ini mana nabi jadi, ini mana menjadi. Ini mana ada mal, Yesia mana mal, Naya jadi mal, Makawa mana mal. Siapa jadi mal, Kuya tidak mal, segala jangan mal. Malah, kalau itu ada usaha juga karena dia kan mana dia, saya mana, lebih dia itu siapa dia ada, mudi orang kawan, mana punya sudah, ada punya mana dia mana ada, kalau itu kan ada, dia siapa mana, nakanya siapa kurang sebut dia ada karena ada punya ada kah Wah ngalah mana? Okey sah. Wah kata tu dua kau, ini mana di mana mana itu, ngalah macam tu, ngalah kat mana dia, itu ada bulan, no. Okey sah. Bulan lah, no. Awal. Ada tu mana macam dia. Tapi mana ada saya di, anda di lagi juga di sini. Lagi nak doanya, tinggal di mesti. Anda tu di sini kau dah nak doanya lagi juga. Jadi kamera itu kan macam ni belum ni. Malah lebih dia, mana lagi no? Okey sah. Jadi dia ini ada di sini jadi dia dari ni mah. Jadi tak ada orang mana sah, dari ni. Okey sah. Yang kau ni dia nak dia dengan dia. Asal ni nak bawa sah. Kalau tu tidak nak dia. Lain jalan tu tidak nak dia. Ni nak ni. Bagi terang ngahnya tu ini apa? Apa? Oh, bagi terang sih na. Okey sah. Tapi jangan yang kau ni, kami kita sudah sendiri, kami jangan ada. Ngahnya sendiri ni ni. Berapa? Apa sah? Ini lah tu tidak ada itu dua. Angahnya pun guru terlalu jangan ada dan ini terus ada ni ni nama. Mama itu. Sudah kan ni sudah. Mana ni ni guru Nyere siapa nyere ada juga, lebih tiada tu nyere anda budi sudah bergurau. Lima dunia ni jangan ni bergurau nyere sudah pilihkan jumpa no. Apa saja, tak ni mari, tak ni mana lenjang dah. Ada ni mana lagi dah nak kau dah, ni kau dah sudah sudah lenjang apa. Ni tu sebenarnya sudah lenjang, no. Okey sah. Tapi dunia tak ada lenjang. Kalau ada yang jadi, siapa yang lenjang dia? Ini dah jelas nanti. Tak ada dia yang cari itu tidak ada apa-apa. Okey sah. Jangan yang itu mungkin jangan ada nak itu apa itu. Akan dia tangan luar jangan dia apa. Nak ada sudah berapa negara latar tidak ada terholu. Ada. Okey. Jadi ada sudah terholu ada dia lalu. Akan seri wujud di dia lalu. Nara jaga ni. Lada sudah anak itu lalu yang baru. Mereka tiada sudah berada di sini lagi. Lagi saja. Si ayat dengar yang, okey sah. Dengar tidak ada ngaji jalan. Lalu dah dewa, dah kuih, dah dia. Dia dah semua orang ajar. Orang diikuti. Jangan ni nak buat dari sini di dalam jalan mobile. Ada juga. Sebelumnya nak, okey sah. Amal yang lihat. Okey amal yang amal jalan sudah. Tapi di dalam sudah lima macam mana? Ini tidak ada amal sebab ni
你开始的我原来在台湾，喏，好个啥，比如说你，咱们你这个下个下家的，我们那个人没有人在提，下个了，你哦，那个的，你我原来在台湾考的了，我原来那里你那有个，当然有这样，没有这样的，当然有些没在家的，对呀，好个啥，你看你我原来。他们在弄那个တရားကြီးကိုလည်းတော့ကိုရမြတ်ကိုကဥပမာပြဝိညာဉ်ဒီမျိုးလည်းဥပမာတိဝိညာဉ်နဲ့ခန္ဓာဒီမျိုးလည်းဥပမာတိဒါရတာဒီမနိညာပြတဲ့ကာရာဆိုလို့ရှိရင်ဝိညာဉ်နဲ့ခေါ်ဘူးမာရဲ့ဆိုတော့ကာရာလေးအရာတွေချင်းအမျိုးမျိုးခံစင်းပြီးတော့အမျိုးမျိုးလုံတတ်တယ်ဆိုတော့နတ်တူရဲ့တူတယ်ဝိညာဉ်နဲ့ရခေါ်နော်ဟုတ်ကဲ့ဆရာတူရဲ့ဘယ်ရပြတဲ့ကန္တာရစီပြန်သွားတဲ့ခါကျတော့အားလုံးကုန်တယ်အတိုင်းကိုအမျိုးမျိုးပြတာလိမ်ပြီးတော့စားလာပြတယ်ဆိုတော့အတူတူပေါ့နော်ဟုတ်ကဲ့ဆရာသူတို့လုပ်ရတဲ့ကုန်းကူကဒါလေးလုပ်ကြပြဒါလေးဖန်ဆင်းပြပြဒါကြောင့်ဒီဖန်ဆင်းတတ်တယ်လိမ်တတ်တယ်ဆိုတော့မာယာအတတ်တောင်းတဲ့ခတ်တယ်ဆိုတော့တမှုနဲ့တမှုတူတဲ့ဝိညာဏဒါလည်းဟုတ်လားဟုတ်ပါလေဆရာတိုက်ကြကောင်းလားကောင်းပါလေငယ်ရီဆိုင်နေဒါဝိညာဏရဲ့ကဘူးမာယောတတ္တအတ္တဝိတဝါကုသလခန္ဓာမိဥပ္ပံခန္ဓာမိမင်းတိသရတိနေရဝင်စီတော့လက်တတ်တော့မဟုတ်ဘူးငါဆိုတော့ပုထုဇဉ်တတ္တဝါတွေသံဃာရုပ်ကမကြည့်တာအလူလိမ်ရဲဆိုတော့ဒီလူကဟိုနဲ့လိမ်ပြီးမှုနဲ့အတ္တပန်းများစွာကျန်းကျင်လိမ်လာတဲ့ဘလူးနဲ့တန်ဟူတူတော့ဝိညာဏတ္တဆက်ရတာလိမ်ပြီးတယ်ဟုတ်မလားဟုတ်ပါလိမ့်ဆရာအဲ့ဒီတိုင်းကနေဒီတိုင်းပြေးကြတာသူတို့ကဒီရတယ်ဟောနောက်ရတယ်သူတို့လိမ်ခါမှာခါလောက်ခါတော့ဒီမဲ့သံဃာပြကြီးအနာဂတ်ကသံဃာလုံးဒီလိုများကြီးခံလာကြတယ်ဘယ်လိုမှတော်တယ်နေမရှိတော့တိုက်ပြီးတော့လည်းမင်းတို့အခုဘုရားဒါလည်းနဲ့ပြည်လာတဲ့ခါကျတော့ဒါကပညာဒါကပရမအပညာဆိုတဲ့ဉာဏ်မရှိတဲ့တရားကြီးဓမ္မတိပညာနာမပညာဓမ္မပညာသံဃာပညာဒီပါပညာကာလပညာပညာတွေအမျိုးမျိုးခွဲစိတ်ကြဒါမရှိတဲ့တရားကြီးနော်ဟုတ်ကဲ့ဆရာဒီခန္ဓာအာရရုပ်တဲ့အနတ္တဆိုတဲ့သဘောရတာပရမတရားဒါမှတကယ်ကြည့်တယ်အဲ့ဒါမရှိတဲ့ရှိတာကိုတန်းချခင်နေသိမြင်လာတဲ့ညာဉာဏ်လေးတွေသမာဓိညာဉာဏ်လေးတွေရလာတော့ဘယ်လိုလဲစက်တိတဲ့ခန္ဓာကြီးကားနေတာဆိုတော့ထောက်တာဆောက်ကားတာတပေါင်းနဲ့တော်ပြီးရပြီဆိုတော့ဘလူးရဲ့တန်ဟူတူတော့ဝိညာဉ်၆ပါးရဲ့ပြီးသားခြင်းခါတော့မခါရတော့ဘူးအခါကြီးလားဟုတ်ကဲ့ဆရာလုံနေလို့တော့မရင်ပါဘူးဆရာမရဘူးလို့လည်းအခါလားနော်ဟုတ်ကဲ့ဆရာအဲ့ဒီလိုရတဲ့ကျင်းကွာတော့ကျင်းလုံနေရပေါ့ဟုတ်လားဟုတ်ပါလေဆရာဒီလိုတော့ကြာတဲ့လုံနာထားတဲ့အသိဉာဏ်လေးတွေတတိယလေးသင်ရင်ကြည့်ဒီအလုံးကြီးကိုကြက်တယ်လားလိုက်ပါလေဆရာညာကြတာကိုရှိတယ်လူတွေလည်းပြီးပါတယ်အမျိုးတွေဒီညာညင်းနေရမလားပရမတ်နဲ့ပြင်ကြဆန်းလာပြီးတော့ဒါမရှိတဲ့တရားတွေဒါရှိတဲ့တရားတွေတရာလေးဒီညာအမြင်မှန်ကိုအမြဲသင်ရင်နေရမလားဒီပရမတ်အမြင်ဆိုတဲ့အမြင်ကအမြဲသင်ရင်နေလဲဒီလောကရင်ဒီဖြစ်ပြအကြောင်းရှိပေါ့နော်ဟုတ်ကဲ့ဆရာဒါလည်းပါဘူးဒီလိုဒီသိကြတယ်ဆိုတော့ရတာဒီညာနဲ့ခေါ်ရတရာလေးဒီညာနဲ့ခေါ်ရအမြင်မှန်ဆိုတဲ့အသိဉာဏ်လေးဟာဒီညာလေးကကိုယ်နဲ့အမြဲတည်းမပြတ်မပြတ်ပဲရှိနေရင်ဒါတော်လို့ခေါ်ဒါလို့ဒီဖိတ်မတော်လို့ဖိတ်မတော်တဲ့နေရာနေရတယ်ဖိတ်သုံးနေတဲ့ကအလျော်ကူကြဘယ်လိုရလဲအမြဲတည်းရှိလို့ခေါ်နော်ဟုတ်ကဲ့ဆရာအဲ့ဒါဥပမာဒီလိုကြရလို့ရှိရတယ်ကွာဆိုတော့ဒီတက်ထွက်တာတက်ထွက်တယ်လဲတာမလဲတော့အလိုရှိတဲ့ခရုတ်ဟုတ်တဲ့လင်းနေလဲပါလေဆရာဟောဒါဒီတန်လေးကြီးအမြဲတည်းလင်းတဲ့တက်ရှိတယ်ပေါ့ဟုတ်ကဲ့ဆရာလင်းနေတဲ့တက်ကြီးရှိနေရှိတယ်ရှိရတယ်ဒါဆိုချက်ကြတဲ့တက်သုံးတယ်ကြတော့ခရုတ်ဟုတ်လို့လဲရမလဲတော့အဲ့လိုလဲအဲ့ဒီရဲ့တက်ပြီးမရှိတော့လဲနေတာတက်ပြီးဆက်ပြီးရှိတော့ဟုတ်ပါလေဒီလိုရဒီတက်ထွက်တဲ့သုံးတယ်ကြီးတို့ပါဒီလိုလိုဒီအခါရမှန်မှန်ကန်မြင်နေပြီလေဆိုအသိဉာဏ်လေးရှိကြလို့ရှိအလိုရှိခလုတ်နှိပ်ကြည့်ရင်လက်လာမှာတော့လဲလားဟုတ်ပါဘူးခလုတ်မလို့ခလုတ်ရလို့ရှိရင်မလင်းတော့မလင်းတော့ဘူးမလင်းနေရဘူးအလိုရှိတော့နှိပ်ကြည့်တော့လင်းကြည့်တော့လားဟုတ်ပါဘူးဒါညံခေါ်ဒါနဲ့ဒီအသိဉာဏ်ကြီးရတာတော့အမြဲတည်းပဲဒီဉာဏ်လေးကြီးပဲဒီနေရာနဲ့ကြာကြီးနေရာနဲ့စဉ်းစားနေရာနဲ့အားထုတ်နေရာနဲ့ပွားများနေရာတော့ဟုတ်ပါဘူးအဲ့ဒါဒီညာလေးကိုပရမအဉာဏ်လေးကိုရုပ်ကနာမခါလာတော့ပရမအဉာဏ်လေးအများကြီးကြည့်နေကြတော့လည်းဒါနဲ့ကပ္ပလာနိခါလာလေးဖြစ်ပါမှာနော်ဟုတ်ကဲ့ဆရာ
ဘိုးလေးကတော့ကြားရမှာဟုတ်လားဟုတ်ပါတယ်အလုံးကြီးရှိတာကမသေးပါဘူးအဲ့ဒါကပြည့်ပါတယ်ကဘယ်တရားမှလည်းမသေးတော့ရောကြီးငတ်ဖို့ရှိရတယ်နော်ဟုတ်ကဲ့ဆရာအလုံးတယ်ဆိုတာကာရဝတ္တဘုရားဆိုသုံးတရားဝါဒတာသူစားသူမှာစားကြပတ်ကြကြာတာပြကြပေါ့နော်ဟုတ်ကဲ့ဆရာလောက်တိုင်းပါအချိန်ရတဲ့ကပြစ်တာပေါ့အချိန်ရတဲ့ကလည်းနှိမ့်နေတာနဲ့ပြန်စဉ်းစားလိုက်တော့ပေါ်လာဟုတ်ကဲ့ဆရာအဲ့ဒါကျန်တဲ့တရားဒီနေရာလေးမှာခန္ဓာကအတူတူရတာလည်းခွဲခြားစိတ်ခြားပြပါတယ်ခန္ဓာကြီးအကောင်တည်းမှနေတယ်ခန္ဓာရဲ့သဘောတရားကိုပတ်ပြီးပြီးဖြစ်ပေါ်နေတဲ့တရားတွေပြည့်နဲ့ဖြစ်ပြီးအတူဟောင်းကြတဲ့တရားဒီခန္ဓာကလည်းအကောင်တည်းကြည့်တဲ့ခန္ဓာအများကြီးကြာပြီးလို့ရအောင်တဲ့တရားကိုခန္ဓာရဲ့ဒီလိုတရားကငါတတိတလုံနာတိဖြစ်နေပြီအဲ့ဒီခန္ဓာကတရားကြီးဒီလိုပဲမိမိရဲ့အပြင်းအထက်ကြလို့ရအောင်တဲ့တရားကိုမိမိကိုယ်ခန္ဓာဖြစ်နေတဲ့ကိုယ်ဟောဖြစ်နေတဲ့တရားတွေကလားဟုတ်ကဲ့ကြာလက်ကပရမတ်ဆိုတာသဘောပဲအကောင်အထည်အမှုံမှာဝိသုပစ္စည်းအများကြီးဒါနဲ့စမ်းသပ်ကြလို့ရအောင်တဲ့တရားကိုသဘောတရားတစ်ခုသဘောသားကြီးပေါင်းစုပြီးတော့လွတ်နဲ့ဖြစ်လိုက်အပြေဟောင်းပြနေတဲ့တရားတွေပါလားဘယ်လိုသင်လိုက်ရင်ဒါဓမ္မဝိညာဉ်ဟုတ်လားဓမ္မဝိညာဉ်ပါလို့ဒါတတိယရတဲ့အခါအခွင့်ရတဲ့အခါမမေ့တာနဲ့သင်လာလို့နော်ဟုတ်ကဲ့ကြာသင်လာဒီညာလေးမပြောင်းမပြတ်သေးတဲ့သိသိထားလို့ရှိရင်ဒါတန်ဖိုးရှိပါဒီရဲ့သိကြည့်ပေါ့ဒီသိညာလေးတို့မကြောက်ကြရဘူးအမျိုးကြီးတို့သိကြတာကအမျိုးကြီးရှိနေရမယ်ငါအလိုရှိလို့မလုံးသေးနေသေးတပါအလိုရှိလို့လုံးလိုက်တဲ့ပေါ်ထွက်လာဒီလိုဆိုရင်ဒီညာအချိန်ကြီးလုံးရင်ဆင်ញင်ကြည့်ရင်ပေါ်လာရဲ့ညာဟုတ်လို့ငါကအမျိုးကြီးရှိနေတဲ့ညာပဲဘယ်လိုရနော်ဟုတ်ကဲ့ဆရာအမျိုးရှိတဲ့ညာပဲအကျဉ်းတိုင်းကခုလေးလာပြီးတော့တော်တော်ကြောက်တာနဲ့ဆင်းကြီးလို့ပေါ်လာလားမပေါ်ဘူးဆိုအဲဒီဆင်းကြီးလို့မပေါ်ရင်ပြန်ပြီးသိနေရတယ်ဒီညာကမရှိရဘူးဒီတရားကမရှိတော့ဒီဒီကမရှိတော့ဒီမှတ်တာနော်ဟုတ်ကဲ့ကြာဒီမှာကပြီးတာလို့ကဒီနဲ့အတော်လေးရှိလို့ကြားရလာတဲ့လုံတဲ့တိုင်းလည်းလည်းလောက်တာဒါကြည့်ဒီအပြင်ကလေးအလိုရှိလို့ဆင်းကြီးရင်ဒီအပြင်တိုင်းလည်းပြီးတာပြီးလို့ဆိုတော့ဒီညာကရှိတယ်လို့နားရနော်ဟုတ်ကဲ့ကြာညာကြတာမျိုးအမျိုးကြီးတတိယပြည့်နေတဲ့တရားဟုတ်ပါဘူးညာဆိုတာပြည့်ဒီညာပေါ်လို့ရှိရင်ခေါ်ရနော်ဟုတ်ကဲ့ခေါ်ပြီးတော့မပေါ်လာပါဘူးအခုလိုမင်းတို့လိုတာမန်ပုဂ္ဂိုလ်သားတွေမဆိုတတ်နဲ့တာဝိဒညာတော့ရှင်ဖြစ်တဲ့မြတ်စွာဘုရားကိုရောမြတ်တာဝိဒဉာဏ်တော်ဆိုတာသိကြကြကိုပြုလို့ပြတဲ့ဉာဏ်ရှိပေါ့နော်ဟုတ်ကဲ့အဲ့ဒီတာဝိဒဉာဏ်တော်ကြီးတော့ခေါ်ရလားခေါ်ရရဲ့နော်ဟုတ်ကဲ့အလိုလိုတခါလဲပြည့်လင်းတဲ့တာဝိဒဉာဏ်တော်အမျိုးကြီးသိပြီးတဲ့ဆင်လားမထင်ပါနဲ့ဟုတ်ပါဘူးနော်ဟုတ်ကဲ့ခေါ်ရလာရဲ့ခေါ်တော့ကိုယ်လည်းကအလိုရှိတာခေါ်အလိုရှိတာခေါ်နော်ဟုတ်ကဲ့ခေါ်ရပေါ်လာရဲ့ဒါလည်းဉာဏ်နဲ့နာအာယုဇနာပုဂ္ဂကအာယုဉာဏ်နဲ့နာဉာဏ်နေပြီးကအာယုဇနာပုဂ္ဂကအာယုဇာကိုကျိုးရရှိအာယုဇာဆိုတော့ဆင်ញတဲ့စိတ်ကလေးဆင်ញတဲ့စိတ်ကလေးခေါ်ပြီးတော့ပေါ်လာဟုတ်လားဟုတ်ကဲ့ဆရာဒါကတိုက်တဲ့ကျင်ရရှင်ဖြစ်တဲ့မြတ်စွာဘုရားကိုယ်နဲ့ရှင်ရဲ့တိုက်တဲ့ဉာဏ်တော်ကြီးအလုံးကျမှာခေါ်ရပေါ်လာရဲ့အလုံးနဲ့လည်းမခေါ်ရရင်ပေါ့ပုံပေါ့ဒါတို့အခါရတဲ့တဲ့ကိုယ်ကရေကမ်းကြီးရဲ့ရွာကိုယ်နဲ့ဆင်းနိုင်ကြရွာထိပ်ကကြတဲ့ရွာဆုံးခါရတဲ့ကိုယ်နဲ့ပြကြလို့ရှိရင်ဟုတ်ဟုတ်ပြည့်တဲ့တကယ်ဆက်တယ်ဗရာတရားနဲ့အပြည့်နဲ့ပြီးကြလောင်းတယ်ဘယ်လိုပြရလို့ရှိရင်ဒီခါကျတော့လည်းအဲဒီရွာထိပ်ကရွာဆုံးဒီကိုယ်နဲ့ဆက်ပြီးဆင်းကြဒါလည်းကိုယ်နဲ့ဆင်းကြရတယ်ဆိုတော့ဆင်းကြရတယ်ကပြောကြတယ်လို့လည်းပြီးကြဆင်းတဲ့လောကမှာတတိယနော်ဟုတ်ကဲ့ဆရာဘယ်လိုရဆိုရအခေါ်မှများဆက်တဲ့ရှိရတယ်ဒီရဒီများဒီမှာလည်းကြတာကိုယ်နဲ့ဒီနေ့ဒီချိန်ဒီခါကဒီလာဆင်းလာလို့ရှိရင်ငါဆုံးတဲ့ရှိမှမရဘူးလားတိုင်းတိုင်းငါတို့ရှိတဲ့ပုဂ္ဂိုလ်ကြီးရဲ့မသိဘူးလားဒီလိုလားနော်ဟုတ်ကဲ့ဆရာတိုင်းတဲ့ရှင်ညာတွေကမသိတာမရှိဘူးလေအကုန်သိမသိတဲ့တရားတွေမရှိရတိုင်းတဲ့ညာတော်ကြီးသိရရှိရအကုန်သိဘယ်မှာဟုတ်ပါလို့အဲ့ဒါဒီကြတော့ကိုယ်ကဒီလိုဆုံးတဲ့ခါမရရဲ့ညာဖြတ်ပြီးပြသွားတဲ့ဥစ္စာကိုယ်ကမသိဘူးလားမသိဘူးလေအဲ့ဒါလည်းလည်းတော့မသိတဲ့ဌာနရှိမသိတဲ့အကြောင်းရှိမသိတဲ့ကိစ္စရှိဒီကြလည်းမသိလို့အခြေခက်တာတဲ့မသိဘူးတိုက်တာဉာဏ်တော်ရဲ့တဲရတဲ့အာရုံစားတဲ့သင်္ကြန်မှုစိတ်ကလေးခေါ်တာပေါ်တယ်တဲ့အဲ့ကိုယ်ကမသိဘူးနဲ့မသိဘူးဒါလို့မသိညာဆုံးရလို့လားမရလို့လားဒီရဒီကတော့ငါဆုံးရလို့လားမရလို့လားဆိုတော့ခရတို့အရာမဟုတ်ဘူးမသိညာတော့မသိညာတော့နော်ဟုတ်ကဲ့ဆရာမရတာဖြစ်သေးဘာမှမဖြစ်ပါဘူးခရရပါနော်ဟုတ်ကဲ့ဆရာ
ဒါလည်းပုဂ္ဂိုလ်စခတ်တဲ့မရလည်းမရတော့မစားမှာမစားဒုက္ခပဲကိုယ်ကလည်းဘယ်လိုမဟုတ်ပါဘူးရတဲ့အရာဟုတ်ဘူးတဲ့ဒီရငါစဉ်းစားကြဆွဲမှရတာမလားမရဘူးလားဒီလိုစဉ်းပြီးတော့ကြလုပ်ကုန်အဲဟုတ်တယ်ကဒီရကြပြန်တာတော့မကြခင်ကကြည်တင်ပြီးတော့စဉ်းစားမှုမရှိပါဘူးစဉ်းစားမှုမရှိဘူးမပေါ်ပါဘူးနော်ဟုတ်ကဲ့ဗျအကြည့်လိုက်တော့ဒါကြတဲ့ကလေးကလည်းစဉ်းစားတော်ကြည့်တယ်နဲ့စဉ်းစားတတ်တယ်ဆိုတော့အာရုံစိတ်ကလေးမခေါ်ရနဲ့ပေါ်ရလားမပေါ်ပါဘူးဗျမပေါ်ဘူးပါအဲ့လိုလာရပုဂ္ဂိုလ်ရဲ့ညာဆိုပြီးဆိုရရှိပါနော်ဟုတ်ကဲ့ဗျအာတာဘုရားမှတ်ဒါရဲ့ညာဆိုတာအဋ္ဌညာလေးဟာစဉ်းစားတယ်ဆိုတော့အာရုံစိတ်ကလေးပေါ်ခေါ်မှပေါ်တဲ့အဋ္ဌညာလေးရဲ့ညာဆိုတော့လားဟုတ်ပါလို့ဒါတော့ဘယ်လိုဆိုတော့ပြောတာလဲခုပြရတဲ့အတ္တပညာလေးတွေအဋ္ဌညာလေးတွေမဖောက်ရမှန်မှန်ကန်ကန်ပြရရတာဒီကညာလေးတွေဒီရုပ်နာခန္ဓာပြီးတော့တရားရဒီနာတာပြီးတဲ့အဋ္ဌညာလေးတွေကအဲ့ဒီအဋ္ဌညာလေးတွေဆွဲရပြောလို့တရားရတဲ့ဘုကိစ္စလူလည်းကလူလျက်ရှိလူလည်းဟောရလားလွတ်ရတဲ့ကြားပြကြားတော့ဒီကလေးတွေညာလို့မအားရထားတာနော်ဟုတ်ကဲ့ဗျာမာရတာဘောအဲ့ဒါဆိုရရဲ့အခါရတော့သင်္ကေတကြည့်ကြမှာလို့ပညာလေးရှိတာမရှိကြဘူးဟုတ်ကဲ့ဗျာသင်္ကေတကအားရတော့သင်္ကေတငါရဲ့ကျန်တဲ့တုန်းကပြင်ပြထားတဲ့နားလည်ထားတဲ့တရားလေးရှိသေးလားအမှုငါလေးတွေရှိသေးလားကြားရှင်လိုက်သင်လိုက်တာကဘုတိထားတဲ့ဘာဝအတွက်ပြည့်မှုလေးတွေပေါ်လာခန္ဓာငါးပါးဆိုတော့ပေတရားခေါ်တဲ့အနိဒာမရဲ့ငါးခုဘလူလူရဲ့အေဂုတေကတော့ဘယ်လိုသူ့အတိတ်လေးတွေကမပြင်းမကျေဆိုတော့ဘယ်နဲ့ဥပမာလေးကတတ်တယ်ဘယ်လိုလဲဟုတ်ကဲ့ဗျာအဲ့လိုကူနားလည်ထားတဲ့အနေအထားပြက်ပြက်တဲ့သင်္ချာသင်ရတဲ့အခါပေါ်ထွက်လာရင်ဒီတမာရီတွေကအမြင်မှန်ကြီးကဘုရားရဲ့ကိုယ်မှာတဲ့အများကြီးရှိနေကြတယ်နော်ဟုတ်ကဲ့ဗျာအဲ့ဒါလေးရမလို့ကြလားဒါကြဒီတတိယတရားလေးကဝိညာဏတတ်လိကဘုံလိန်ဘုံရတဲ့ဒီဘုံဆိုတဲ့ဥပမာလေးစတဲ့လည်းပြတယ်တတိယကဒီဝိညာဏတတ်ဆက်ရဖြစ်ပုံကြီးခန္ဓာပြလာတဲ့ကအာရဏကြီးရဲ့တတိပြပြတာမှတ်မိပြီလားအခါတဆက်တဲ့တက်ဆောက်တာမှတ်မိရတယ်အမှတ်မိတယ်ဟုတ်ကဲ့ဗျာဒါအာရဏဆက်ပါလို့ပြောရတယ်ဒီခန္ဓာငါးပါးပြောင်းလာနေရောအာရဏနီးထည့်ပြီးမယ်ဇာတိရဲ့ထည့်ပြီးမယ်ဆိုတော့အာရဏတွေတတ်တယ်ကနားရပါဘောနော်ဟုတ်ကဲ့ဆရာအဲ့ဒါတစ်ခုဒီကနေ့မိတော့ဆိုလို့ရှိရင်ခန္ဓာငါးပါးပြပြီးတဲ့နောက်ကိုအာရဏတွေတတ်တယ်ရတော့အဝိဇ္ဇာကြီးဒါပြီးတော့ခန္ဓာငါးပါးပြပြီးတက်တာသွားတဲ့အခါကြီးခန္ဓာငါးပါးဖြစ်လာတော့အတိုင်းဆိုတော့ပြည့်စုံပြိဿညာသိကြီးဂုံတွေဒါတွေပြပြီးတဲ့နောက်တော့ဒီကိုစိတ်ဝင်လာကုန်ပြီလက်နဲ့တရားချင်းညီကြကုန်ပြီဒါတွေပြပြီးတော့အာရဏတွေတတ်တယ်တစ်ခါဆက်နော်ဟုတ်ကဲ့ဆရာဒီကြရရက်ကလေးအလို့ရတဲ့ယူကြတဲ့ကြားတဲ့ဒုလူစုခန္ဓာပြတော့လည်းအာရဏအနိယကနာအောင်စအနိယကနာလို့ဖတ်ရတယ်လည်းနည်းနည်းပြောလိုက်ပြီးပြည့်ပြီနော်ဟုတ်ကဲ့ဆရာအဲ့ဒီကပြောလိုက်ပြီးတော့ဝိလာကဖြစ်နေတာတော့ညာနာမနိုင်တဲ့ဖြစ်တဲ့ဒါကြဒီမှာစီရဲအခိုင်းလေးတွေထည့်ပြီးတော့ဒီခါကျတက်လည်းပြည့်ပြဒီခါကျတော့အာရဏလည်းပြည့်ပြသူတို့ပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒါဒီဝိညာဉ်နဲ့တတိပြရတဲ့အခါမှာပြဝိညာဉ်လုံးမှုဆိုတဲ့တရားလေးတွေနားလည်ပြီးတဲ့နောက်ထိုဝိညာဉ်ဆိုတဲ့အတိတ်ဆောက်တာသက္ကုဝိညာဉ်ဉာဏ်စိတ်သောတာဝိညာဉ်ကြားစိတ်ကာယဝိညာဉ်နာစိတ်ဝိညာဉ်ကြားစိတ်ကာယဝိညာဉ်သိစိတ်မနောဝိညာဉ်ကြံစိတ်နော်ဟုတ်ကဲ့ဗျာဝိညာဉ်ဆောက်တာသိတရားဟုတ်ကဲ့ဗျာအဲ့ဒီသိမှုဆောက်ခြင်းတော်ပြီးပြီလူတို့ဒီလိုလုပ်ကြပါတော့နော်ဟုတ်ကဲ့ဗျာဒီသိမှုဆောက်ခြင်းဆိုတဲ့သိတရားဆောက်တာကလည်းဖြစ်ရဖြစ်တကယ်လည်းဘူးလို့ဒါမျိုးတွေသမုဒ္ဒရာဟုတ်လားဟုတ်ပါလေဒါဒီသိမှုသတ္တိဒီခုဝိညာဉ်ခန္ဓာပြတဲ့အခါမှာပြသူရတဲ့အားဖြင့်လာပြည့်ပြီးတော့တာတဲ့ဆိုစစ်တာပြောလိုက်ရင်တော်လေးတခုနဲ့နိုင်နိုင်နဲ့ပတ်တာနိုင်နေဆိုတဲ့သဘာဝပြောတဲ့တိုင်းပြအာရဏစေတပါတစ်ခါပြတာတော့ပိုးပြီးတော့သဘာဝပြအာရဏကတော့ဒီလိုပြောရတယ်တဲ့သက္ခုလောတကာလသိဝါကာယမနအခါတော့တော့မှတ်လို့ရတယ်ဒီဟုတ်အတ္တကယူပလတ္တခန္ဓာယတဖုဒ္ဓတဓမ္မဟုတ်လားဟုတ်ကဲ့ဆရာသူတို့လာလာတဲ့အတိတ်တစ်ခုနမူနာကြည့်လိုက်ရင်သက္ခုပဒါရကာယအကြည့်မှန်လေးအကြည့်ကလေးပြောလားဟုတ်ပါလေဆရာသူနဲ့ဒီကတရားနဲ့တက်ကြတယ်ဒီပါနဲ့တက်တယ်ပြောလားဟုတ်ပါလေဆရာလောကနဲ့လိုက်ရတဲ့တက်တယ်ခန္ဓာနဲ့ခန္ဓာနဲ့တက်တယ်ယတနဲ့သိရနဲ့ယတနဲ့တက်တယ်ကာယနဲ့ဖုဒ္ဓတနဲ့တက်တယ်မနနဲ့ဓမ္မနဲ့တက်တယ်ပြောလားဟုတ်ပါလေဆရာဒါလို့အခန္ဓာကဆက်ပါအတ္တကဆက်ပါပြီ6ပါးယူနေတယ်ဆက်ပါဖို့ဟုတ်ပါလေဒါအာရဏဆက်ပါလို့ငါခန္ဓာပြတဲ့တခါတွင်းခဲ့မှတ်လို့ရတယ်အခါဆက်ပါတဲ့6ပါးဒါအာရဏဆက်ပါဒီအဲ့ဒီအာရဏဆက်ပါလေခုပြနေတဲ့
တရားရတဲ့ဒီကတိကဝိညာဉ်နဲ့ဆက်ရပေါ်ထုတ်ပုံလေးတွေပြတော့ဒီကလာတဲ့တရားလေးပြီးတော့တိုးရပြတဲ့အာရဏ7ပါးရဲ့အကျဉ်းလာတဲ့တရားလေးဒါဟုတ်ပါလေသက္ခုဒါသက္ကာရဏခေါ်တာယူပါလို့ယူပါရဏခေါ်တာအခန္ဓာကသက္ခုသက္ကာရဏအတ္တကယူပါရဏသူတို့ကတရားတိုက်ပါလေသက္ခုကလည်းအကျဉ်းလေးယူပါရလားခင်လားထင်ပါလေဆရာသင်တော့မြေကြီးဖြစ်ပေါ်လာတယ်ပေါ်ပါလေဆရာမြေနေဆိုတဲ့ဒီနော်ဟုတ်ကဲ့ဆရာမြေနေဆိုတဲ့စိတ်ပါတယ်နော်ဟုတ်ကဲ့ဆရာမြေကြီးပေါ်လာတယ်ပေါ်ပါလေဆရာသူတို့ကတိုက်လို့ပေါ်လာပေါ့ဟုတ်ကဲ့ဆရာမတိုက်ပေါ်တော့မပေါ်ပါဘူးဆရာဒီအဲ့ဒီကလေးဒီကတိသက္ခုသက္ကာရဏသက္ခုတက္ကာရခေါ်တဲ့အကြည့်ရုပ်ကလေးမှာယူပါဆိုတဲ့အဆင့်ယူပါရဏလာတိုက်တဲ့ပါလို့လေတိုက်ရဖို့ပါသူတို့တိုက်နေကြတဲ့တိုက်ဆက်ခဏလာလဲသက္ခုဝิญဉ်ဆိုတဲ့မြင်တကြီးလာပေါ့ဟုတ်လားပေါ်ပါလေဆရာအခုဝิญဉ်နဲ့ဆက်ကြတယ်လေဆက်ဝิญဉ်ကြတယ်မလားဟုတ်ပါလေဒီအဲ့ဒီအကျိုးလေးဒီတိုက်ဒီလိုသက္ခုဝิญဉ်ဒီအလေကပေါ်ရလာပေါ်တဲ့ဇက်ကလေးနော်ဟုတ်ကဲ့ဆရာတာတို့သရဆရာပြတယ်ကစီရလက်ကရစီတာရစီရသက္ခုတက္ကာရအခန္ဓာနော်ဟုတ်ကဲ့ဆရာစီရပြီးလိုက်တဲ့လက်ကဒါတော့အတိုက်ကပါဒီတာပေါ့ဟုတ်ကဲ့ဆရာသူတို့ပြီးတော့အတန်ပေါ်လာပါလေဟောသူတို့ကခုမှပေါ်နော်ဟုတ်ကဲ့ဆရာအဲ့ဒီအတန်ကတော့သက္ခုဝิญဉ်ကိုပါနော်ဟုတ်ကဲ့ဆရာအခုဒီကောင်တိုင်းတဲ့တိုင်းကြီးကြည့်လာလိုက်တန်တင်းကြီးရဲ့စက်တန်ကြီးဟုတ်လားဟုတ်ကဲ့ဆရာတန်တင်းကြီးရဲ့စက်တန်ကြီးရဲ့ဘုဒ္ဓကြီးတန်တင်းကြီးရဲ့ဒီတော့တန်တင်းကြီးပြည့်ပြည့်တွေကတန်တင်းကြီးရဲ့စက်တန်ကြီးကမသိလိုက်သိရတယ်ဆိုတော့ဒီလိုပြည့်နေပြည့်ပါလေဒီလိုပွက်ဒီပါလေတာတုတ်တိုက်တာနော်ဟုတ်ကဲ့ဆရာအခုလို့ဒီသက္ကုတ္တရာဒီတောင်သက္ကုတ္တရာအခန္ဓာဒီတောင်ကတိုက်တာအာရဏကြတော့သူထွေးအဲ့လိုဆက်ကြည့်သူတို့နှစ်ပါးတိုက်လို့ဆိုရင်အလိုကမြင်ကလေးပေါ်လာသက္ကုဉ္စိတ်ဟုတ်လားဟုတ်ပါလေသက္ကုဉ္စိတ်တဲ့တောင်းတဲ့နေတယ်သက္ကုတ္တရာရဲ့ဒီတာယုံရဲ့သက္ကုဝิญဉ်ရဲ့ဟုတ်လားဟုတ်ပါလေဘယ်လိုလဲသုံးပါလို့ရတယ်အတ္တအခန္ဓာနှစ်ပါးရဲ့တဲ့လက်ခံမှာပေါ်လာတဲ့အလိုကပေါ်လာတဲ့တရားတစ်ပါးနော်ဟုတ်ကဲ့ဆရာအတ္တအခန္ဓာအပေါ်ဓာတ်ဘယ်မှာအတ္တအခန္ဓာအပေါ်ဓာတ်ဟုတ်ပြီမှန်လို့ရတယ်အခန္ဓာကဒီလိုခန္ဓာကသက္ကုဝิญဉ်ပါဟောလို့တဲ့သက္ကုတ္တရာပါအဲ့လိုလုပ်တာအတ္တယူပါရုံပါသူတို့ကတိုက်ကြလားဟုတ်ကဲ့ဆရာအတ္တအခန္ဓာပေါ့တိုက်ကြတဲ့အခန္ဓာပါသူတို့ကတိုက်တဲ့ဓာတ်ပေါ်လာတယ်စိတ်ကလေးပေါ်လာပါဒါစိတ်တို့သက္ကုဝิญဉ်စိတ်ပေါ်လာပါဒါကြီးအပေါ်ဓာတ်ပေါ့နော်အပေါ်ဓာတ်ပါပေါ်လာတာဟုတ်ကဲ့ဆရာအတ္တအခန္ဓာအပေါ်ဓာတ်ဒါကြောင့်ဒီလားနေရတယ်ဆရာမတန်ရတဲ့ကအာရဏ7ပါးပေါ်မှာအလေကအပေါ်ဓာတ်ကြီး7ပါးပွင့်ပြီးတာနော်ဟုတ်ကဲ့ဆရာအာရဏ7ပါးမှတ်ကြည့်မှတ်လို့ရတယ်အခန္ဓာတော့အတ္တတော့ပါပေါ့ဟုတ်ကဲ့ဆရာသူတို့ကပြောတယ်ပြောရပါလားပြောပါသက္ကုနဲ့ယူပါနဲ့ပြောသက္ကုနဲ့ယူပါနဲ့ကက္ကနဲ့ဘုက္ခနဲ့ဒီကာလနဲ့ဇေယျကာလနဲ့ဘယ်လိုလဲအခါပြန်ပြောလို့ဆိုထားတယ်ကာလနဲ့ပြောဟုတ်ကဲ့ကြာပြီးတော့ဒီဇေယျနဲ့ရောက်လာနဲ့ပြောပါတယ်ဟုတ်ပြီကာလနဲ့ဖောက်လာနဲ့ပြောပါကာလနဲ့ဖုဒ္ဓနဲ့ပြောပါတယ်ဟုတ်ပြီပြောဓမ္မမနာနဲ့ဓမ္မနဲ့ပြောပါတယ်ဟုတ်ပြီထိုက်ကြလို့လားနေရတယ်ဗျာထိုက်ကြလို့ဘယ်လိုလဲဆက်လက်လုံးပါအဲ့ဒါအားရဆက်မှာမဟုတ်လားဟုတ်ပါတယ်ဗျာအဲ့ဒါကိုတိုင်းရဲ့အတ္တနဲ့ခန္ဓာပြောလို့ပြတာပေါ့ဟုတ်ပါတယ်ဗျာသူတို့ကပြောလိုက်ရင်သူတို့ကတိုက်လိုက်ရင်ပြီးသေးတယ်နော်ဟုတ်ကဲ့ဗျာအဲ့လိုပဲသွားတယ်အပေါ်ဓာတ်ကြီးပေါ်လာတယ်ပေါ်ပါတယ်ဗျာအဲ့ဒါဝိညာဉ်နဲ့ထောက်တယ်နော်ဟုတ်ကဲ့ဗျာအဲ့ဒါကပေါ်လာတယ်မှန်တယ်သူတို့အတွင်းနဲ့သူတို့နှစ်ခုတိုက်လိုက်လို့အတ္တနဲ့ခန္ဓာတိုက်မှာပေါ်လာတဲ့ဝိညာဉ်နဲ့ထောက်ရဟုတ်ကဲ့ဗျာဒါဒီသူကတိုက်ကြသက္ကုတ္တရာအခန္ဓာမဟုတ်လားဟုတ်ပါလေဒီတော့အတ္တမဟုတ်လားဟုတ်ပါလေသူတို့ကမတိုက်ခဲနေတာပေါ်ဘာမှမပေါ်အောင်ဟုတ်လားဟုတ်ကဲ့သူတို့ကတိုက်လိုက်တာပေါ်လာပါဒါပေါ်လာသက္ကုဉ္စိတ်ပေါ်လာပါဉာဏ်စိတ်ပေါ်လာလေဟုတ်ကဲ့ဒီသက္ကုဉ္စိတ်အတိုင်းဒီအပေါ်ဓာတ်ပေါ်ဟုတ်ကဲ့ဆရာတဏှာကဒီလိုတော့ပါပေါ်လာပြောရပါဘူးနောက်သောတာနဲ့တတ္တသောတာတဏှာရတတ္တဆိုတဲ့အတန်နဲ့တိုက်ပါလေဆရာဒါပေါ်လာသက္ကဝိဉ္စိတ်ပေါ်လာပါလေကြားကြည့်ပေါ့နော်ဟုတ်ကဲ့ဆရာသုံးလို့ရတယ်တတ္တရဲ့ခန္ဓာရဲ့အပေါ်ဓာတ်ရဲ့ဆိုလားဟုတ်ကဲ့ဆရာနောက်ကခန္ဓာနဲ့တခါတိုက်ဒါကနာရရဲ့ခန္ဓာအနက်တိုက်ပါအဲ့ဒါကနော်ဟုတ်ကဲ့ဆရာဒါပေါ်ကလဝိစိတ်ပေါ်လာပါလေနာစိတ်လို့ပေါ့နော်ဟုတ်ကဲ့ဆရာကလဝိစိတ်ပေါ်လာပြီသူအပေါ်ဓာတ်ပေါ်ဟုတ်ကဲ့ဆရာဒါရဲ့အတ္တရဲ့ခန္ဓာရဲ့အပေါ်ဓာတ်ရဲ့မှန်လို့ရတယ်
ဒါတို့ကသင်လာနဲ့ရတာတက်ဒါပေါ်လားတရားဝင်စိတ်ပေါ်လာပါတရားဝင်စိတ်ပေါ်လာတယ်ဟုတ်ကဲ့ဆရာဒါအပေါ်တာနော်ဟုတ်ကဲ့ဆရာအဲ့အတ္တခန္ဓာအပေါ်တာသုံးလို့နေရလို့ဆရာအဲ့ကားရပေါ်တာနဲ့တက်ကားဝင်စိတ်ပေါ်လာပါရှိရှိပေါ်လာနော်ဟုတ်ကဲ့ဆရာရှိပေါ်လာမဟုတ်လားဟုတ်ကဲ့ဆရာအခန္ဓာအတ္တအခန္ဓာအပေါ်တာသုံးလို့နေရလို့ဆရာနောက်တော့မနောဓာတ်နဲ့တရားနဲ့တက်မနောဝင်စိတ်ပေါ်လာတယ်ဆရာပြီးကြံပြီးပြီနော်ဟုတ်ကဲ့ဆရာဒါဒီပေါ်တာပေါ်အပေါ်တာပါအတ္တအခန္ဓာအပေါ်တာသုံးလို့ဟုတ်ကဲ့ဆရာထောက်သုံးဆက်ရှိပါဒါတစ်ဆယ်နဲ့ပြပါလို့တရားခေါ်ဘယ်လိုလဲဟုတ်ပါလို့အဲ့ဒီတစ်ဆယ်ပြပါတော့တရားတော့ပြရတာတဲ့အခန္ဓာ6ပါးနဲ့အတ္တ6ပါးရဲ့ဘုရားမှာပေါ်လာတဲ့ဝိညာဏတ္တ6ရထတယ်နော်ဟုတ်ကဲ့ဆရာဝိညာဏတ္တ6ပါးထတယ်ဆိုတော့အခန္ဓာ6ပါးရဲ့အတ္တ6ပါးရဲ့ဒါလို့အာရဏ12ပါးရှိဟုတ်လားမှန်လို့ရတယ်အခန္ဓာ6ပါးတဲ့တယ်နော်ဟုတ်ကဲ့ဆရာအခန္ဓာ6ပါးလည်းမင်းတို့ကိုယ်မှာအမြဲတည်းသင်္ချာရှိနေတဲ့တရားတစ်ပါးနော်ဟုတ်ကဲ့ဆရာသက္ကုသောတာခန္ဓာသင်္ဝါကာယမနမှန်လို့ရတယ်အတ္တ6ပါးလည်းအမြဲတည်းရှိနေတဲ့အာရဏဒီပါယတတ္တခန္ဓာရတာဘုဒ္ဓဘောင်ဓမ္မရဲ့ဟုတ်ကဲ့ဆရာဒါပြည့်အခန္ဓာ6ပါးနဲ့အတ္တ6ပါးဒီတွဲဒီတွဲအားလုံး6တွဲရှိနော်ဟုတ်ကဲ့ဆရာအဲ့ဒါကိုအာရဏ12မှာခေါ်ကိုယ်နဲ့ပေါ်တယ်ဒါဘယ်ဖြစ်နေတရားလဲဆိုတော့မင်းတို့ရဲ့သိက္ခာကဏ္ဍဖြစ်နေတရားတွေဘူးလားဟုတ်ပါတယ်ဆရာတခြားဖြစ်နေတရားတွေဟိုကိုဖြစ်နေတရားတွေဒါလည်းမြတ်စွာဘုရားကတတ္တဝါတူကြီးကိုခန္ဓာကြီးနဲ့တရားမရဘူးအာရဏကြီးနဲ့တရားမရဘူးတန်ကြီးနဲ့တရားမရဘူးအတိတ်ကဘုရားကြီးနဲ့တရားမရဘူးသစ္စာကြီးနဲ့တရားမရဘူးအတိတ်နော်ဟုတ်ကဲ့ဆရာအခန်းကြီးနဲ့တရားမရဘူးမရဘာမှရရှိအောင်ဒီတတ်တော်ဘာမှတရားရရအကြောင်းရှိအောင်ကြားရကုသိုလ်နားရကုသိုလ်လက်ရှိနော်ဟုတ်ကဲ့ဒီကပြည့်ရဲ့ဒီရတဲ့ဒီကုဏ္ဏနှစ်ပါးကိုပဲခန္ဓာဒီအာရဏဒီဓာတ်ဒီပဋိစ္စသမုပ္ပါဒ်ဒီခန္ဓာဒီသစ္စာဒီလို့ဒီလိုနည်းအလေးခေါ်တာဒါကြတယ်ဆိုတော့ပုဂ္ဂိကပြပုဂ္ဂိုလ်ရဲ့သစ္စာပြလိုက်ပြီးတော့ကိုယ်တော်ကပြည့်ရဲ့တရားဒီပုဂ္ဂိုလ်ကခန္ဓာနဲ့ပြရတယ်တစ်ခုကဓာတ်နဲ့ပြရတယ်တစ်ခုအာရဏနဲ့ပြရတယ်ဘယ်လိုလဲဟုတ်ပါတယ်ဆရာဒီလိုတော့အမှန်တရားပြည့်တော့စိတ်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 နေတာဆိုတော့လေးနာကပရမတ္တတရားနှိမ့်တာဆိုတာပြောထားတာစိတ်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 ဆိုတော့ပရမတ္တတရားလုံးဝချင်းဘာရှိဘာမှမရှိတော့ဘူးဒီတရားရှိဒါရှိနော်ဟုတ်ကဲ့ဆရာဒါကြောင့်ဒီတရားဒေတာကြည့်ကြလဲအသက်ရှင်ရှားကြည့်တဲ့လှဝဉာဏ်ကတတ်တော်မှန်မှန်မြတ်ဒီစိတ်တရားနံတရားနှစ်ပါးရဲ့တဲ့လှည့်တာတတ်တာနဲ့အမျိုးအများကြီးဆွဲကြရတတ်ပြီးတော့ဖြစ်ပေါ်နေတဲ့အမျိုးကြီးဖြစ်ပေါ်နေတဲ့တရားတွေဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါကိုခန္ဓာငါးပါးပြရတာနေအာရဏ7ပါးဝင်လိုက်တော့အာရဏ7ပါးကိုကိုယ်တော်ကပေါ်သွားတာတခြားမဟုတ်သေးဘူးအဲ့လိုမျိုးကြီးရဲ့နှာရဲ့နှာခါရဲ့ကြာရဲ့ကိုယ်ရဲ့စိတ်ရဲ့ဒါ6ပါးကြီးဒါဣဇတိကရဏကိုယ်ရဲ့အာရဏကိုယ်စိတ်ရဲ့တရား6ပါးနော်ဟုတ်ကဲ့ဆရာဟောဒီပါလာတာကနာရတာဘုဒ္ဓဘာသာဓမ္မတွေဘာရရဏအပြင်းမဖြစ်တဲ့အာရဏ6ပါးဟောတော့အတွေ့အာရဏ6ပါးနဲ့ဒီအာရဏ6ပါးဆိုတော့7ပါးကြီးဒါကိုယ်တော်ကအာရဏ7ပါးကိုပေါ်သွားတယ်ဒီအာရဏ7ပါးကိုသိကြသေဘူးနဲ့သေသားတဲ့ကောက်တဲ့ရုပ်နဲ့နှစ်ပါးပြန်ရဒါရှိတယ်ဟုတ်လားဟုတ်ပါတယ်ဆရာဒါလည်းရှိတယ်ဒါရှိပါရုပ်နဲ့နှစ်ပါးကို7ပုံတော့အာရဏ7ပါးဖြစ်တယ်ကုသခန္ဓာကြတော့9ပုံမလား9ပုံပါလေအာရဏတဲ့7ပုံတော့အာရဏ7ပါးဖြစ်တယ်ဒီရုပ်နဲ့နှစ်ပါးကိုပဲနှက်ချက်ပြီးတော့အာရဏ7ပါးရဲ့အလေကြားရပြီးတော့ဝိညာဏတတ်ဆက်ရကွန်လာတူတဲ့ဒီပေါ့နော်ဟုတ်ကဲ့ဆရာသက္ကုပဒါရယူပါယသူတို့တကူကြတယ်သက္ကုဝိညာဉ်ထက်သုံးလို့လားသုံးလို့ရတယ်သောတာပဒါရသတ္တယုသူတို့ကသောတာဝိညာဉ်ဆက်သုံးလို့လားနေရတယ်ဆရာကာမပဒါရခန္ဓာယုသူတို့တကူကြခန္ဓာဝိညာဉ်ဆက်သုံးလို့လားနေရတယ်ဆရာဒေဝပဒါရရတာယုသူတို့တကူကြဒေဝဝိညာဉ်ဆက်သုံးလို့လားနေရတယ်ဆရာကာယပဒါရဖုဒ္ဓဘာယုသူတို့တကူကြကာဝိညာဉ်ဆက်သုံးလို့လားနေရတယ်ဆရာမနောဒသမာယုသူတို့တကူကြမနောဝိညာဉ်ဆက်သုံးလို့လားနေရတယ်ဆရာသုံးထားဆက်ရှိပါသူတို့ဖြစ်နေတရား6ပါးအဲ့ဒီတို့အများကြီးဖြစ်နေတရားနော်ဟုတ်ကဲ့ဆရာဘာရရနဲ့ဆိုတာလည်းဒီပါဒတဲ့ခန္ဓာရတာဘုဒ္ဓဘာသာဓမ္မဆိုတာဒါနည်းအာယုံများပြီးတော့အပြင်းမဖြစ်နေတရားတွေဟုတ်လားဟုတ်ကဲ့ဆရာကြည့်ကြရသူတို့ကြားရပြီးတော့တရားချင်း6ကျိုးရှိတဲ့အနဲ့တပြည့်တည်းမှာတပါးပေါ်ထွက်လာတဲ့
သက်ခုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်စေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုတော့ဝိညာဉ်နဲ့ဆောက်ရသူတို့ကြတော့အငြင်းကြီးဖြစ်နေတဲ့တရားကိုပြောတယ်ပြီမပြောလို့မဟုတ်ဘူးဒါကြည့်လို့လေဆိုတော့ဒီအငြင်းကြီးဖြစ်တဲ့တရားကိုပြောအောင်သက်ခုပဒါနဲ့ဒီပါတိုက်မှာပေါ်လာတဲ့တရားတို့မလားလာပါလို့ဆရာဟိုမိကြီးခင်းတဲ့တောက်လေးလိုပေါ့ကမိကြီးနဲ့တောက်လေးသူ့ဘာသူကြည့်တော့ပြီးပွင့်ရလားမပွင့်ပါဘူးဆရာဟောသူတို့ခက်နေပွင့်တယ်ပေါ့ဟုတ်ပါလေဒီနဲ့အပိပုတိကရဏသဘောသက်ခုပဒါနဲ့ဒီပါယုံကဒီပါဆိုတဲ့အဆင်းရုပ်ကြည့်သက်ခုပဒါအကြည့်ရုပ်ကလေးဒါအပိပုတိကရဏသဘောအများကြီးရှိတိုက်တယ်ပြန်လိုက်တဲ့အခါကျတော့ခုနမိကတောက်ခင်းတဲ့မိကပလန်လေးနဲ့မိကတောက်ခက်လိုက်တယ်နော်ဟုတ်ကဲ့ဆရာဒါအပိပုတိကရဏသဘောပေါ့ကြည့်လိုက်တယ်ခက်လိုက်တယ်တက်လိုက်တယ်တက်လိုက်မီးလေးပွင့်လို့ရတယ်သက်ခုဝင်ရင်ဆိုတော့မြေကလေးပေါ်တယ်ဟုတ်လားဟုတ်ပါလေဆရာအဲ့ဒီတရားကြီးသိချကြည့်ပါဒီဝိညာဉ်၆ပါးရေဒါသက်ခုနော်ဟုတ်ကဲ့ဆရာဒုတိယပြောတဲ့နာရပါသူကသောတာဝင်တတိယကျတော့ခန္ဓာဝိညာဉ်သရုပ်တကျဇေဝဝိညာဉ်ပစ္စမကျတော့ကာဝိညာဉ်သတ္တမကျတော့မနောဝိညာဉ်နဲ့၆အလေကနော်ဟုတ်ကဲ့ဆရာအတိုက်တဲ့အခါကတိုက်ခါမှဖြတ်ခနဲ့ပေါ်လာတဲ့တရားလေးကြီးဟုတ်လားဟုတ်ပါဘူးအဲ့ဒီကြည့်နေတော့အပေါ်ကြီးဒါသူတို့၆ပါးလည်းဝင်လာရောအာရဏ7ပါးလည်းသူတို့၆ပါးလည်းတွန်းလိုက်တယ်အဲ့ဒီ7ပါးဖြစ်ပါလေတဲ့ဟုတ်လားဟုတ်ပါလေသိမှုချက်ကိုတွေးတာပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒီဝိညာဉ်နဲ့တက်၆ပါးဖြစ်ပုံလေးကိုသိကြကြည့်လိုက်တော့ခုနဧကတိကရဏဘာဝရဏဆိုတဲ့အပြင်အာရဏအပြင်အာရဏဆိုတဲ့7ပါးလည်းတရားနဲ့မတူပါဘူးဟို7ပါးလည်းတရားကတော့ငါကပြောသလိုပဲဘိဓိကနဲ့တန်မင်းကြီးတို့နေတဲ့တရားပဲနော်ဟုတ်ကဲ့ဆရာအခုအလယ်ကပေါ်လာတယ်အပေါ်တဲ့6ပါးကြည့်တော့ဝိညာဉ်6ပါးကြတော့ဟောသူတို့ကအခက်နဲ့အခန်းတက်တိုက်ခံမှာနှစ်ကနေဖြစ်အဖြစ်လာတဲ့တရားတွေပဲဆိုတော့သူတို့ကတော်တော်ကလည်းရှိနေတဲ့တရားလည်းမဟုတ်ဘူးဒီသက်ခုဝိညာဉ်ဆိုတဲ့ဉာဏ်စိတ်ကလေးဟာသက်ခုပဒါရနဲ့ကြီးပါရောနှစ်ကနေတက်လက်ခံမှာနှစ်ကနေဖြစ်လာတဲ့တရားဆိုတော့တော်တော်ရှိနေတဲ့တရားလည်းမဟုတ်ပါဘူးတော်တော်ကျိုးပြင်းပြီးရှိနေတဲ့တရားလည်းမဟုတ်ပါဘူးရှိရမရှိပါဘူးဖြစ်ပြီးတော့လည်းပြတ်သွားတဲ့တရားကိုပေါ့နော်ဟုတ်ကဲ့ဆရာဖြစ်ပြီးတော့လည်းဘယ်တော့မှမသိဘူးဟုတ်လားဟုတ်ပါတယ်ဟောဒီတရားကြီးဒီသက်ခုဝိညာဉ်ဆိုတဲ့အလယ်ကပေါ်ထွက်လာတဲ့ဝိညာဉ်နဲ့ဆက်ရသဘောလေးဉာဏ်စိတ်သက်ခုဝိညာဉ်ဉာဏ်စိတ်ဉာဏ်နဲ့စိတ်အဲ့လိုအများကြီးဉာဏ်နဲ့ဆိုတဲ့စိတ်ကလေးကြီးဘယ်လိုဖြစ်ပါလဲငါရှိတဲ့သက်ခုပဒါရဆိုတဲ့တာရကအကြည်မှန်လေးနဲ့ဒီပါရနဲ့တိုက်ခါမှာပေါ်လာတဲ့တရားဟုတ်လားဟုတ်ပါတယ်ဒီပါရအရှင်းနဲ့သက်ခုပဒါရနဲ့မတိုက်ရင်တော့မပေါ်ဟုတ်လားဟုတ်ကဲ့အမြင့်မျက်စိသုံးမိတ်ဒီတရားတော့အဲ့အခုကျတော့မြင်နေဆိုတဲ့သက်ခုရှင်နဲ့ပေါ်သေးတယ်မပေါ်တော့ပါဘူးပေါ်အဲ့လိုပေါ်သိအဲ့လိုပေါ့မျက်စိဖိတ်ကားတော့အဲ့ဒီဒုက္ခမှာအကြီးရပါကွာမျက်စိဖိတ်ကအဲ့ရောနေရတယ်ဆိုတော့မျက်စိဖိတ်ကမျက်စိနဲ့ခေါင်းကြည့်လိုက်ဆိုတော့ကြာအဲ့လိုပေါ့ဒီပါယုံမမြင်လို့လားဒီပါယုံမမြင်လို့လားဟုတ်ကဲ့ဆရာဒီပါယုံနဲ့စက်ပုကတာနဲ့မတိုက်လို့လားဟုတ်ကဲ့အဲ့လိုလုပ်ပါကွာဒီမျက်စိဖိတ်ကတိုက်ပြီးရလားမတိုက်ပါဘူးတိုက်ဘူးနော်ဟုတ်ကဲ့ဆရာအဲ့ဒီမှာဒီပါယုံကိုဒီပါယုံနဲ့စက်ပုကတာတိုက်တဲ့အခါမှာမြင်ပြီးပေါ်လာဆိုတဲ့အကြောင်းလည်းအင်္ဂါပြောရတယ်ရှိသေးသက်ခုပဒါရရဲ့ဒီပါယုံနဲ့သူတို့တစ်ခုရရှိရမယ်နော်ဟုတ်ကဲ့ဆရာရှိတိုက်တဲ့ကြိုင်နဲ့အပိပုတိကရဏသဘောလည်းရှိမယ်သူတို့တစ်ခုသက်ခုပဒါရဒီပါယုံပြီးတော့အာလောကအပေါ်ကအပိတ်အပင်လည်းမရှိရဘူးအာလောကဆိုတော့အလင်းအောင်ခေါ်တယ်နော်ဟုတ်ကဲ့ဆရာအဲ့ဒီအလင်းအောင်ကြတော့ဒီလိုပဲတစ်ခုရလည်းဒီပါလေအလင်းအောင်ဆိုတော့ဘူးလို့တန်ပြီးရအောင်တရားလို့လာအောင်သူတို့ကအာလောကလို့ခေါ်တယ်ဟုတ်ပါဘူးဟုတ်ဟုတ်ပါဘူးမှန်လို့မြင်လာကြတဲ့လူပါအလောကရလို့လားဆိုတော့ဘယ်နဲ့ပြောပါမရအောင်မရတော့ဟုတ်ကဲ့ဆရာအမှန်ကတော့အပိတ်ပြင်အကာအကျိုးအလောကဒီညာကောက်နော်ဟုတ်ကဲ့ဆရာမကြည့်လို့ယူတာတခုဝိရပြည့်ဒီဘက်ကလည်းခုလိုက်လာပြီးတော့ပြည်စည်းတခုကြည့်နေတယ်ဆိုလို့ချင်းခလကောက်နဲ့အကာယူကာတယ်မရပါဘူးမမြင်ရပါဘူးအကာယူမကာရောမြင်ရပါတယ်မြင်ရတယ်လားဟုတ်ကဲ့ဆရာဒါအလောကအကာရောရှိအပိတ်ပြင်တားရှိကြည့်တာဒါအလောကနော်ဟုတ်ကဲ့ဆရာစက်ကူသားရယူပါရဲ့အလောကမနတိကာရနှလုံးသွင်းမှုတွေရှိအောင်ဟုတ်လားဟုတ်ကဲ့ဆရာမနတိကာရနှလုံးသွင်းမှုတွေရှိအောင်လေဒီအာယုပေါ်မှာနော်ဟုတ်ကဲ့ဆရာလက်ကြည့်နေတဲ့အာယုပေါ်မှာဒီကနေ့မြင်ရတယ်ဆရာအဲ့ဒီအင်္ဂါလေးကရှိမှစက်ကူနေစိတ်ကလည်းမြင်တယ်လို့မြင်ကောင်းတယ်ဟုတ်လားဟုတ်ကဲ့ဆရာဒါလည်းမဟုတ်လို့ဒီစက်ကူကာရလည်းမရှိစက်ကူကာရလည်းရှိတယ်ဒီတိုင်းလည်းရှိတယ်အခုနပြောတဲ့အာလောကလည်းမရှိဘူးမနတိကာရလည်းမရှိဘူးဆိုလို့ရှိရင်ဘာလို့မမြင်ဘူးနော်ဟုတ်ကဲ့ဆရာခုနပြောတဲ့စက်ကူကာရလည်းယူပါအောင်ရှိပါရဲ့အာလောကလည်းရှိပါတယ်မနတိကာရမရှိတယ်မမြင်ပါဘူးဒါလည်းဟုတ်ကဲ့ဆရာရှိတာလည်းအဲ့ဒီကငါပြောတာခိုင်းပြီးတော့စဉ်းစားသမာဓိဖြစ်ပုံကြီးပြောရမှာဟုတ်ကဲ့ဆရာ
这里的话话呢，他把两万块钱拿来，把那身上，那好开心，身上，把身上，啊，都这个爱的比较身上的白龙啊，把白龙啊，白龙的下面身上，这不要了不？好了，好开心，还有身上这个，你身上的这个什么鱼啊，家里最贵的这个卡通啊，皮的什么鱼啊，人们听起来是的，我弄来嘛，听你的爱鱼个喏，好开心，你进不了，我们弄来要，对了，进不去了。好了，好开心。那明天就来碰一个，两边来碰。好了，好开心。这里给他碰一个。你里啊，他妈有知道我们那来话，听一个没水果啊，等于水果啊混，没水，零小，灰小，你对嘛对嘛对嘛，对嘛对嘛对嘛，知道了？好办了噻，水果的，水果的，好开心。我这水果的。对不对哦？好开心，不叫他去吧，啊，好开心。那有的人呢，今年呢，遇到那些人，这不给他去干的，对不啦？好办的，那个对的，咱做了没需要的，那个要的，门那边干了，他冷都没需要的，门那边干了，谁不让要，对不啦？好办的，哦，他应该那个是嘛，第啊，过的，对不啦？好办的，你这里，这个大爷，你什么大爷一般在那个，不那个什么你这个包了。南北的交代几个喏，好开心，看来咱米都过了，好了，好开心。但是这个问题是里，哎，这个不然呢，一般没带钱的话，那刚这个问题考在了5年的在里，这个呢是，没需要，是了，好开心，这样是不？没需要，我那里那是不？没需要，那个龙是不？好开心，现在参加工作喏，别家的那么一家，在那里办个我们他妈搞的，这路嘛路比的比较不错了。路嘛路比的最高的比较好喏，好开心啊！阿里那家比较，那是他表的吧？有家姑娘压在了什么话？有路看里边的不公是吧？什么话啊？好开心！哎，这不是的，这个的苦包了，是的。这个苦包了是你这个啊，没记了吧？你把我的苦记了，你来看，好开心！哎，你这个呀。那没那个的，那这个，那啥的，哎，你那是听你的不？你那就是这个你谁给？你谁给啊？别人那欺负的，在那哪里嘛？那欺负了，欺负了，好开心。但是你们欺负起来啊，你这看下去的，这个你是没欺负了的喏，好开心。你这个问题是呢，那你主要是你这个是帮伢子了，好办的是，那个哪里的？那现在的都有，你那是公安的开院，你那家伙，这个你是没有往那了，你这个人呢，好开心，你比较多，他看你不的是，这个你是个，那看见讲拉钢的啦，没拉钢了，好开心，没拉钢，那个是你的吧？这个你是的设计的你的吧？还是这样？哦，如果没对呀，这个吧。我说过没那个明年这个社会你这里去了不啦？好办的是，没有社会你这明年今年的不？明白的是，今年这个社会你这里啊，没有明年这个社会你这里加了不？没好意思，不啦，没好意思啊，好可爱哇，没好意思，好久过，没今年的年头没来年，没啦，没好意思，我那个今年这个不是了，今年这个过去过的谁吧？好。估计大不？好开心。没那个你那社会你这个，没需要。估计那个不啦，没有包。那个不啦，没有包。但是估计大不吧？估计大吧。那个在那个路面，那个在那里起来的社会你这个，起码都看见了的，没拉一些，好开心。哎呀，妈妈都看见搬了，搬了一些，搬了，没搬了一些。但是估计这个这个好办一些。但是呢，你有嘛没喏？好开心，这个你问我了，你妈妈讲，你就来了，好开心。那个你们这里鼓励修理不了啊，鼓励那身体上的了，那鼓励那些啊多牛嘛的，知道了，好开心。好鼓励，鼓励来唱歌啊，那些啊你没有，肯定你没让这个社会你这里面受伤的呢，没有，没啦，好过。这里头，这个你们谁家的喽？没那是你们谁家？没那是你这家的是？那是嘛你们谁家？好开心。这里听了谁吧？这里听了谁吧？真的，这个记得的。你这个里的，这个文明里的，他包里的，一家多几个啦，都里的。喏，好开心。
နဲ့ဖြစ်သွားတော့လက်ဦးဖြစ်ပြီးသားတွေတော့ဘယ်မှာပြတ်သွားပါပြတ်သွားရဲ့လားဟုတ်ကဲ့ဆရာပြတ်သွားတယ်ကြောက်သွားတယ်ချုပ်သွားတယ်ကျင်းသွားတယ်နော်ဟုတ်ကဲ့ဆရာအဲဒီတဏှာလုံးကဝါတို့ဒီစက်ကုန်စိတ်တွေဖြစ်ပေါင်းနေများတယ်မယုံသေးဘူး။ဒီကလေးတွေတခါမှပြပြီးတော့ဒီမှာလာမသိဘူးမဖြစ်ပါဘူး။ဒီလိုကြောင်းပေါ့ဟုတ်ကဲ့ဆရာ။ဒီလိုတော့တဏှာလုံးဖြစ်လာတဲ့စက်ကုန်စိတ်တွေဟာတို့တော့များတယ်။တခါပြန်လာပြန်မလာဘူးဆိုတော့ဘယ်တော့မှမပြတ်ကောပါဆရာ။ပြတ်သွားလို့ပြတ်သွားလေလားဟုတ်ကဲ့ဆရာ။ပြတ်သွားလေလားဟုတ်ကဲ့ဆရာ။ပြတ်လို့ကိုမရဘူးပေါ့မရပါဘူး။ရှာလည်းမရဘူးမရပါဘူး။ခရရမှာဝိရာဂဓမ္မဆိုတာနော်ဟုတ်ကဲ့ဆရာ။ကုံသွားတယ်ခံသွားတယ်ထုတ်သွားတယ်ကြောက်သွားတယ်ရှိနော်ဒီလိုကသမာဓိပေါင်းထားကြည့်ပါမတတ်ကိုပဲအပြီးတဲ့အနာခက်ပါတယ်လွယ်ပြောင်းနဲ့ဒါမျိုးလေတို့မြင်နေဆိုတဲ့မြင်စိတ်ကလေးကြီးအတိတ်ကလေးပေါ်လာလဲအဟောင်းကကြောက်သွားလဲအတိတ်ကလေးရောက်လာလဲအဟောင်းကကြောက်သူလားဟုတ်ပါတယ်ဆရာအဲ့ဒီလွန်ပြီးသားဆိုတဲ့အတိတ်ကတက္ကုဝိညာဉ်ဆိုတဲ့ဝိညာဉ်စိတ်ကလေးကရှားရောက်ပေါ့မရပါဘူးမရပါကွာစိတ္တဆိုတဲ့ဒီစက်ကူညခုမြင်တဲ့စက်ကူညစိတ်ကြီးပြီးကြလို့ရှိရင်နောက်စက်ကူညတလုံးပေါ်လို့မယ်အဲတလုံးပေါ်လို့မယ်ဆိုတော့အနာကဖြစ်နေတာဆိုတော့စက်ကူညစိတ်ကြီးကလည်းဟိုမှာတေးရင်းမရှိဘူးမရှိပါဘူးအတူတူမရှိဘူးလားမရှိပါဘူးဒီကတော့အားရတဲ့တရားလေနော်ဟုတ်ကဲ့ဆရာဒီလားကျေတင်ပြီးတော့ဟိုမှာအရာအနေအချင်းဆောင်းကြတယ်လည်းမရှိအဒီလိုပြီးဟိုလိုဝင်နေတယ်ဟိုလိုပြီးဟိုလိုဝင်နေမလို့ရမ်းတဲ့သဘောလည်းမရှိပေါ့မရှိပါဘူးဆရာဟုတ်ရှိတော့ဟုတ်ကဲ့ဆရာဒါကြီးအတိတ်ကအနာဂတ်ရဲ့ပြစ္ဆုတ်ပိုင်းဒုလူကြီးပြေးတော့ရောက်အတိတ်ပြည့်ချာဒီစက်ကုန်ရဲ့စိတ်လေးလူကြီးကအတိတ်ဒါရှိဘာမှမရှိတော့ဒါရှိပေါ့ဟုတ်ကဲ့ဆရာဒါလည်းစိတ်ကဆိုတဲ့အနာဂတ်အခြေအနေပြတ်ပြတ်ပြည့်တာဒါရှိဘာမှမရှိတော့ဒါရှိပေါ့ဟုတ်ကဲ့ဆရာအတိတ်ကလည်းလွန်ကြီးသားဆိုတဲ့စက်ကုန်ရဲ့စိတ်တွေလည်းချုပ်ပြပြုံးပြီးပြည့်စည်ဖြစ်သွားဘာမှရှားမရနော်ဟုတ်ကဲ့ဆရာစိတ်ကဆိုတဲ့အနာဂတ်စက်ကုန်ရဲ့စိတ်ကလေးကြည့်တာတော့လည်းစိတ်ကဆိုတာသူဖြစ်တာမဟုတ်ဘူးဘာမှမရှိဖြစ်မရှိပါဘူးအဲဒီဘယ်လိုတွေ့နေတယ်ဆိုတဲ့တရားလေးကပစ္စုပ္ပန်ဘုရားဟုတ်ပါတယ်ဆရာဖြစ်ဆဲလေးပေါ့ဟုတ်ပါတယ်ဖြစ်ဆဲဆိုတဲ့စက်ကူညင်းလာတွေ့နော်ဟုတ်ကဲ့ဆရာဒီတော့ဒါလေးဒီစက်ကူညင်းစိတ်ကလေးဒီကြည်ရင်ပြီးတော့ရှိနေတဲ့တရားလေးဟုတ်အခုမှစက်ကူပဒါရနဲ့ဒီပေါင်းတိုက်တာမှပြစ်နေပေါ်လာတယ်နာဘင်းနဲ့တက်ပြီးခါလိုက်ခါမှာပေါ်ရတယ်ပြီးလို့နော်ဟုတ်ကဲ့ဆရာအဲဒီတော့အဲဒီစက်ကူညင်းဒီကလေးငါမေးလိုက်ဖြစ်ဆဲဆိုတဲ့စက်ကူညင်းစိတ်ကလေးမဖြစ်ခင်တော့အတိုက်အခါနဲ့နှစ်ပါးထဲမှာအတိုက်တဲ့ထဲမှာသူရှိသလားသုံးဘယ်အခါထဲမှာသူရှိတယ်ဘယ်ထဲမှာမရှိပါဘူးဘယ်ရှိဟုတ်ကဲ့ဆရာဒီစက္ကုပ္ပဒါရသူမရှိပါဘူးမရှိပါဘူးဒီပေါင်းလည်းသူမရှိပါဘူးမရှိပါဘူးသူစီးတဲ့လက်ကလေးပေါ့နော်ဟုတ်ကဲ့ဆရာစီးတဲ့လက်ကဒုညရှင်ချတာတော့အနာပေါ်ရမပေါ်ပါဘူးဆရာမပေါ်သူတို့ကခက်လိုက်တော့အနာပေါ်နေတယ်ဟုတ်ကဲ့ဆရာအဲ့လိုတိုင်းကြပါဦးဒီရရှိမရှိပါဘူးငါကမရှိပါဘူးလက်ကတည်းကမရှိပါဘူးအဲစီးတဲ့လက်ကဒီနာမရှိပါဘူးကြီးသားဟုတ်ကဲ့ဆရာကြီးသားကသူတို့ကကြီးတာပေါ်လာဟုတ်ကဲ့ဆရာအဲ့ဒါမှတ်တာကအာရဏိကဓမ္မနော်ဟုတ်ကဲ့ဆရာအာရဏိကဓမ္မအဲ့ဒီတရားလေးလှစ်နဲ့အပြည့်အပြည့်ဖြစ်နေတာသဘောကြီးနော်ဟုတ်ကဲ့ဆရာဒီကမှလာတာဟုတ်ပါဘူးတဲ့ဘလူးကပြည့်တယ်ဟုတ်ပါဘူးတဲ့ဘလူးကခိုင်းတာဟုတ်ပါဘလူးကဖန်ဆင်းပြတဲ့တရားဟုတ်ပါဘူးဟုတ်ကဲ့လားဟုတ်ကဲ့ဆရာကြီးဒီကလာသူ့တရားဝနဲ့သူဖြစ်ဟုတ်ကဲ့ဟုတ်ကဲ့ဆရာသူ့တရားနဲ့သူဖြစ်နေတဲ့တရားကြီးတဲ့ဒါဖြင့်တို့တတ္တလောကဆိုတော့တတ္တဝါရှိတဲ့အတရားကြီးဖြစ်လာတော့တို့ခန္ဓာ၅ပါးလို့ပေါ်ထွက်လာတော့ခန္ဓာကောင်ခေါ်တယ်တနည်းဒါကခန္ဓာ၅ပါးပြီးတော့တရားကြီးအကျိုးတရားဆိုတော့သူ့ကုသကောင်ခေါ်ရင်ဟုတ်လားဟုတ်ကဲ့ဆရာတနည်းအားဖြင့်ဒီကိစ္စတေကိုတေသာရှားကိုကြည့်တော့ရုပ်နဲ့နှစ်ပါးချင်းရုပ်ကောင်နာကောင်ခေါ်ရင်ဟုတ်လားဟုတ်ပါတယ်ဆရာသစ္စာနဲ့ကြည့်တယ်တော့အမှန်တန်ဆုံးဆိုတဲ့သစ္စာတရားလာပြီးတော့သစ္စာကောင်ခေါ်ရင်ခန္ဓာကောင်ဝိတ္တကောင်ရုပ်ကောင်နာကောင်သစ္စာကောင်နော်ဟုတ်ကဲ့ဆရာဒီကောင်ကြီးဖြစ်နေတဲ့တရားတွေအာရဏ7ပါးနဲ့ကြည့်တော့သူတို့ဖြစ်နေတဲ့သစ္စာဒီကရဏ6ပါးဗာယရဏ6ပါးအတ္တ6ပါးအခန္ဓာ6ပါးဒါအဆမဟုတ်ဘူးသူလည်းနားတယ်ဘာလို့တို့သကုတ္တရခန္ဓာဒီကမနသစ္စာ6ပါးတဲ့တရားတွေရှိနေတော့ဒီအကြည့်6ပါးမှာအကြည့်ဆိုရင်ဖြင့်မှန်လို့ပဲအရေးရှင်ပါပဲဒါအဆဟုတ်ပါဘူးလူလို့ပြောလူကလို့ဒါပါရှိမှန်းတာနော်ဟုတ်ကဲ့ဆရာတာဝိကဓမ္မနီယူပြီးအကြည့်တတ်ဆိုလို့ရှိရင်အရေးပေါ်တတ်တယ်ဆိုတော့သူ့မှန်တဲ့သူ့ရိပ်ပဲလို့သူ့ရိပ်ကြီးတခါတော့ဒီဘောင်တတ်တော်ခန္ဓာရတာဖုဒ္ဓဘောင်ဓမ္မဥစ္စာအရေးတော့ပါပေါ်တယ်ဒါလူကဘယ်လိုမှမလုပ်ဒါတဘာဝဟုတ်လားဟုတ်ပါလေဆရာဒီဘောင်မြင်ရတဲ့ဆိုတဲ့အဆင်းရုပ်ဒီဘယ်လိုလုပ်တာလဲ
ဘယ်သူမှမလုပ်ပါဘူးသူ့တဘာဝပေါ့သူ့တဘာဝတတ်တာရောကြားလို့ဆိုတဲ့အသာရောဘယ်လိုလုပ်တာဘယ်သူမှမလုပ်ပါဘူးခိုင်းတာရောနံကောင်းတယ်ဆိုတဲ့အနဲ့ဘယ်လိုလုပ်တာဘယ်သူမှမလုပ်ပါဘူးရတာရောကြားတာပြည့်ရတယ်ဆိုတဲ့ရတာရောဘယ်လိုလုပ်တာဘယ်သူမှမလုပ်ပါဘူးဘုဒ္ဓတာရောသူ့ထီကောင်းတယ်ဆိုတဲ့အာယုဘယ်လိုလုပ်တာဘယ်သူမှမလုပ်ပါဘူးဓမ္မယုံတဲ့ကြံစီစိတ်ကူးလို့ဖြစ်ပေါ်လာဆိုတဲ့အာယုဘယ်လိုလုပ်ဘယ်သူမှမလုပ်ပါဘူးအပြည့်အောင်ဆောက်ပါလေဘယ်သူမှလုပ်တာပေါ့နော်ဟုတ်ကဲ့ဆရာသူ့တဘာဝတိုင်းဒီလိုနေတာဒီလိုဖြစ်သူတို့ဖြစ်ဆုံစည်းလို့အတိုက်တဲ့အခါနဲ့တပတ်ဆုံစည်းတဲ့အခါတဲ့ပြီးဆိုတိုက်ပြီးတော့နော်ဟုတ်ကဲ့ဆရာဖြစ်ကြပြီတိုက်ကြပြီထိုက်ကြပြီဒါအဖြစ်ကြီးကြတဲ့ကတော့ခေါ်ပါတယ်တိုက်အတိုက်တဲ့ဘာလို့တိုက်ရင်နေတာဟုတ်ပါဘူးစီးတဲ့လက်ကလေးပါသူတို့ချင်းဖြစ်အမှန်ထွက်တာပေါ့ထွက်တာဘူးထွက်လာပါလေဒီကမှာလို့ဒီလည်းစက်ကူကလည်းယူအောင်တိုက်ရင်မြင်စိတ်ပြီးတော့ဝင်နေတဲ့ဒီပေါ်လာဘူးလားပေါ်ပါလေဆရာဒါစက်ကူဝင်နေစေနော်ဟုတ်ကဲ့ဆရာဒါအမှန်ကတော့စက်ကူထဲကဝင်နေပါလေဒီဘယ်လိုမလားဟုတ်ကဲ့ဆရာဝိညာဉ်နဲ့ဝိညာဉ်ဆိုတာစိတ်ပါလေဒါဆိုရင်ပြည့်တဲ့စိတ်မြင်တဲ့စိတ်ကလေးပေါ့အဲဒီမြင်တဲ့စိတ်ကမြင်တဲ့စိတ်ကလေးစိတ်ကိုခေါ်လာတာဘာလို့စက္ခုဝိညာဉ်လို့ခေါ်တယ်လို့ပြီးတော့မိယာကစက္ခုဝတ္ထုသူပြီးဖြစ်တယ်သူပြီးတဲ့အညီလေးတက်ပြီးသူပြီးတဲ့ဌာနရဲ့အညီလေးတက်ပြီးခေါ်ကြတယ်စက္ခုနော်ဟုတ်ကဲ့ဆရာဒီတိုင်းပြီးဖြစ်လားစက္ခုပြီးဖြစ်လားဘယ်နဲ့ပြောဘယ်လိုမပြောတော့ပါဘူးဟုတ်လားဒီစက္ခုမြင်စိတ်ကလေးဒီစက္ခုမှာပတာရမှာပြီးဖြစ်သလားဒီတိုင်းမှာပြီးဖြစ်သလားလို့ပြောတယ်ပတာရမှာပြီးဖြစ်တာပါအဲ့လိုလုပ်ပါကွာနော်ဟုတ်ကဲ့ဆရာနားလေကွာနော်ဟုတ်ကဲ့ဆရာဒါသူပြီးဖြစ်တဲ့ဝိတ္တိရဲ့အညီလေးဒီကျေရခေါ်ကြတာပေါ့ဟုတ်ပါတယ်ဒါဆက်ဖို့နေပေါ့ဟုတ်ကဲ့ဆရာဒီလိုမှမလို့ဒီပါပြီးပြီးဒီပါဝင်ခေါ်မှာပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒီရောကစီးနေလက်ကနေကွာသူ့လိုကမထည့်ဘူးထွက်ပါတယ်အဲ့ဒီအတန်ကြီးဘယ်စီဖြစ်စီမီဖြစ်ပါတယ်စီမီဖြစ်တဲ့ဘာသာနဲ့စီကံလို့ခေါ်ပါတယ်လက်ကလည်းခေါ်သလားမခေါ်ပါဘူးဆရာလက်ကပြီးပြီးလက်ကလည်းခေါ်မှာပေါ့နော်ဟုတ်ပါတယ်ဆရာဒါကြီးစီကြောင့်ဖြစ်တယ်လို့မထင်ပါနဲ့လက်ကလည်းဖြစ်တယ်လို့မထင်ပါနဲ့ဒီလက်ကလည်းပါတော့ဖြစ်ဟုတ်ပါလားဟုတ်ပါတယ်အခုလည်းစက္ကုပ္ပဒါရဆိုတဲ့အကျိုးကလေးပြီးဖြစ်သူပြီးဖြစ်တဲ့ဝိတ္တိရဲ့အမိတင်လိုက်တဲ့စက္ကုနည်းကိုခေါ်တာဒါကြီးလည်းစက္ကုပ္ပဒါရကြောင့်လည်းဖြစ်တယ်လို့မထင်ပါနဲ့ဒီပါအောင်ကြောင့်ဖြစ်တယ်လို့မထင်ပါနဲ့သူတို့ကရှိရှိတိုက်တဲ့ပြန်ပြီးတော့တိုက်တဲ့ချင်းကြောင့်ဒီစက္ကုနည်းဖြစ်ရပြီဟုတ်လားဟုတ်ပါတယ်ဆရာဒါအာရဏိကဓမ္မလေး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 နဲ့နော်ဟုတ်ကဲ့ဆရာစက္ကုနည်းသူတို့လည်းတော့ကြီးဒါကြီးစက္ကုပ္ပဒါရအခန္ဓာဒီကောင်ကတိုက်တဲ့သူတို့ကတိုက်တဲ့ပြစ်ခနဲ့ပေါ်လာတဲ့စက္ကုနည်းစိတ်မြင်စိတ်ဒီတော့ကနားလေလဲပါလို့ဆရာဆိုတော့လေအခန္ဓာ6ပါးနဲ့အတိုက်တာ6ပါးအလေကားကနေအပေါ်ဓာတ်6ပါးတောက်တဲ့စက္ခုဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်သေဝဝိညာဉ်ကာဝိညာဉ်မနောဟုတ်ကလားဟုတ်ကဲ့ဆရာအာရဏ7ပါးနဲ့အလေကားကနေအပေါ်ဓာတ်6ပါးထည့်သွားတော့30ဆက်ရှိတတ်ဆက်ပါ့နော်ဟုတ်ကဲ့ဆရာအခါရဒီဝဟုတ်တာပကွာတာကိုရဏဒီတစ်ဆက်ပါတော့တရားခေါ်ကြတော်မူတယ်အဲ့ဒါအချုပ်သာဒါလည်းမင်းတို့တက်တက်ပြီးနားလိုက်ထားဖို့ဝိညာဏက6ပြတ်ထန်းနေနော်ဟုတ်ကဲ့ဆရာမျက်စိကမြင်တယ်နားရကြားတယ်နှာခေါင်းကနမ်းတယ်ရှားမှကြားတယ်ကိုယ်မှထိတယ်စိတ်မှကြံနေဒီဝိညာဏက6ခုပဲအရင်ပြုနေကြဘယ်လိုလဲဟုတ်ပါတယ်ဆရာအဲ့ဒီသိမှု6ခုခမာလေးရဲ့သိမှု6ခုဘုရားဝိညာဏက6ပါးနော်ဟုတ်ကဲ့ဆရာအဲ့ဒီဝိညာဏက6ပါးရှိတော့တန်ဖို့ရှိပြီမို့လားရှိပါတယ်ဆရာလူတဲ့နတ်တဲ့ပြမားတဲ့ဆွေဝဲကျဲနဲ့ဒါပုဂ္ဂလကအတ္တကြီးခေါ်တော့လှုပ်ဝါကြလာကြမိကြတဲ့ဆက်ရပါကြဖြစ်နေတယ်အဲ့ဒီဝိညာဏက6ပါးလဲထုတ်သွားရောလှုပ်သေးတယ်မလှုပ်တော့ပါဘူးလှုပ်လူရတဲ့ဝင်ပေါ့ဟုတ်ကဲ့ဆရာဒီကလည်းကြီးပေါ့မပြေးပါဘူးဆရာအဲ့ဒါကိုပြေးလို့ခေါ်မို့လားဟုတ်ပါတယ်ပြေးလို့ဆိုတာဝိညာဉ်ထုတ်တယ်တကယ်တို့မို့လားဟုတ်ပါတယ်ပြေးလို့ဆိုတာဝိညာဉ်ထုတ်တယ်လို့ဝိညာဉ်ထုတ်တာမထုတ်တာကိုအတိအကျထားပြပြေးလို့ရှင်တယ်ပြတ်ထားပြီးပြေးလိုက်ဝိညာဉ်ထုတ်ပြီးဝိညာဉ်ထုတ်ပြီးဆိုပြေးပြီးတို့မလားဟုတ်ပါတယ်ဆရာပြေးဆိုတာလက်ရှိတာလေဒါဘယ်နဲ့ဖြစ်နေလဲဆိုတော့လူတွေကသူကငါကတ်တော်ရတယ်အဲ့ဒီဝိညာဉ်ကိုအသက်လို့ပတ်ကြရင်တို့မလားဟုတ်ပါတယ်ဆရာဒီဝိညာဉ်အသက်တယ်နော်ဟုတ်ကဲ့ဆရာတချို့ကလည်းကျူလေးစိုက်ရအသက်တယ်နော်ဟုတ်ကဲ့ဆရာအဲ့ဒီခက်တဲ့ဝင်တဲ့ကိုယ်နဲ့ပေါ်တာလေဒါလူကပြေးလားမပြေးဘူးလားလို့အသေးပြေးမှုတယ်ဆိုရင်လူကြတော့ပြေးလားမပြေးဘူးလားတက်လာဘယ်လိုလဲခွန်ကြီးများနာကောင်းတက်ရုံးမလားဟုတ်ကဲ့ဆရာဘာလို့နာကောင်းတက်ဆက်လက်ဝင်လို့ကြည့်ရပါဆက်လက်လည်းစီးသေးသလားပေါ့ဟုတ်ကဲ့ဆရာပြေးလားမပြေးလားဒါကြည့်ပေါ့နော်ဟုတ်ကဲ့ဆရာအဲဒီဆက်လက်လည်းအသက်ဖြစ်နေပြီလားအသက်ဖြစ်နေပါပြီအသက်ကဒါရေဝင်လေထွက်လေအသက်ကြီးဒါပေါ့
ဒီတော့မဒီလားလို့ဂုံးလေးခါပြီးတော့မလှုပ်ဘူးဆက်လို့လည်းဆက်လို့လည်းသေအသက်မရှိဘူးဟဲ့ဒီလိုဆိုတော့ဒီလိုပြီးရတယ်ဆိုတော့ထွက်တဲ့ဝင်တဲ့ကူအသက်ခေါ်တယ်ထွက်လို့ဝင်အသက်ခေါ်တယ်မဟုတ်လားဟုတ်ပါလေအခါလာရင်ဝင်ရထုတ်ကြပြီဒါသိကြရမလားဟုတ်ကဲ့ဆရာအခုကျတော့ဝင်ရသက်မှတ်နေမဟုတ်လားဟုတ်ပါလေဝင်ရသက်မှတ်နေတယ်အဲ့ဒါဝင်ရသက်မှတ်တဲ့ပုဂ္ဂိုလ်ကြီးထွက်လေဝင်လေအသက်မှတ်တဲ့ပုဂ္ဂိုလ်နော်ဟုတ်ကဲ့ဆရာဒီကောထွက်လေဝင်လေကြတဲ့စိတ်ကဝါရောစိတ်ကဖြစ်တဲ့လေခေါ်တယ်ဟုတ်ကဲ့ဆရာစိတ်ကဝါရောစိတ်ကဖြစ်တဲ့ဝါရောတဲ့ထွက်လိုက်ဝင်လိုက်ကျူးလိုက်ဆက်လိုက်ဆိုလိုပါတယ်အဲ့ဒါအပြတ်လိုက်မဟုတ်ပါဘူးပြတ်သေးဘူးလားလေရဆရာဟုတ်ပါတယ်ဘာပါလို့အဲ့စိတ်ကဝါရောစိတ်ကဝါရောဟုတ်မမရဘူးဒါပြတ်လားမဟုတ်ပါဘူးအဲ့ကောင်းပါပြီအခုတော့ဝိညာဉ်ထုတ်ရဲ့လေရဲဆိုတော့အတိရရှင်နာကိုဝိညာဉ်ထုတ်တာနဲ့မထုတ်တာကိုအတိအကျထားပြောဝိညာဉ်အသက်လို့အများပြောတယ်ခုလိုပြီးတော့ဝိညာဉ်အသက်လားမဟုတ်ပါဘူးဝိညာဉ်ဟာအခုကျတော့သဝိညာဉ်တက်တာနဲ့ခန္ဓာဝင်ကျော်ရင်ကားဝိညာဉ်မနောဝိညာဉ်ဆိုတော့ပြုမှုချက်ကိုဘူးလားဟုတ်ပါလေဟုတ်ဒါသူ့အကြောင်းနဲ့သူ့ကိုတိုက်ဆိုင်တဲ့တကောနဲ့ဖြစ်နေတဲ့ပရမတရားဓာတ်တရားတွေပြုမှုချက်ကိုဆိုတဲ့တရားဒါအသက်လားမဟုတ်ပါဘူးဟုတ်ကဲ့အဲ့ဒီမင်းတို့ကပုဂ္ဂလတ္တဇီဝပုဂ္ဂလရပုဂ္ဂိုလ်တတ္တရတတ္တဝါဇီဝရအသက်လိပ်ပြလာပြီနော်ဟုတ်ကဲ့အသက်တင်အားရလို့လိပ်ပြအမလိပ်ပြရဲ့အစားကဒါပရိယောရအောင်ဒီပုဂ္ဂိုလ်ရဲ့သရဝါရဲ့အသက်ကလိပ်ပြအသက်တင်မကောင်းလိပ်ပြလေးရှိသေးတချို့လိပ်ပြခွဲတယ်တချို့လိပ်ပြတူးတယ်တချို့လိပ်ပြလှတယ်တချို့လိပ်ပြဆိုးတယ်နော်ဟုတ်ကဲ့ဆရာအဲ့ဒီပဲအခုလူရဖြစ်တဲ့နတ်တွေငါပြောအောင်နတ်တွေစကားပြောလို့လူရဖြစ်တဲ့နတ်တွေသူ့ကြည့်ရတဲ့တလူလုံးထိုင်ပြီးဒီလိုစိတ်ကြည်စရာပြက်လေဆိုတဲ့အဲ့လိုအမျိုးအစားရနတ်ကောက်လို့တဲ့နတ်တွေလက်ထက်မင်းကြီးတို့မင်းလေးပေါ့ကွာနော်ဟုတ်ကဲ့ဆရာမင်းလေးဆိုတော့တမောကြီးလက်မှတ်မရောမင်းကြီးတို့မင်းလေးတို့ကောက်လို့တဲ့နတ်တွေလက်ထက်တဲ့လက်ကလေးပဲလို့ပေါ့ကွာနော်ဟုတ်ကဲ့ဆရာအဲ့ဒါငါပြောဟဲ့ဒီကမှတော်တော့ကိုပဲလူမကနတ်မကလှနေလည်းနတ်ကကောက်ပါစီတော့သူ့ကြည့်တယ်တလူလုံးထိုင်ပြီးဒီစိတ်ကြကြကောင်းတဲ့ရုပ်ကိုဒါနတ်ကကောက်တယ်ဆိုတော့ဟုတ်ပါအမေလူကနတ်လက်ကြလှသူလာတာဘူးနော်ဟုတ်ကဲ့ဆရာနတ်ဆိုတော့လက်ကြမြင်မြင်မြင်ပေါ့နော်ဟုတ်ကဲ့ဆရာအဲ့အသက်တည်းမကောင်းလက်ကြတာပါပြီနော်ဟုတ်ကဲ့ဆရာလက်ကြလှသွားတယ်လက်ကြပွားသွားတယ်လက်ကြကျင်းသွားတယ်ကျင်းစင်းရမှာကလက်ကြရှိရမရှိပါဘူးခုနကနာပြီးရရှိပါအဲ့ဒါရှိတာနော်ဟုတ်ကဲ့ဆရာလက်ပြလှလို့တဲ့လူအကြည့်အများကြီးမလှရတဲ့လက်ပြလှလို့နှက်ကကောက်တယ်ဟုတ်လားဟုတ်ကဲ့ဆရာဒါပုဂ္ဂလကအတ္တကြီးရဆိုတဲ့အတရားကြီးဒီဇီဝဆိုတဲ့အသက်လို့တို့သူကလူသားတွေတုံ့ထားကြတယ်ဘယ်တတ်တော်ရှိပြီပေါ့ကွနော်ဟုတ်ကဲ့ဆရာအထွက်လေးဝင်လေးအသက်ကျတဲ့လူကပြောရဟုတ်လားဟုတ်ပါလေဆရာအခုကျတဲ့သိမှု၆ခုဆိုတော့ဝိညာဏတတရားကြီးကိုပဲအသက်လို့ပတ်တယ်လူကအမှတ်ဟုတ်လားဟုတ်ပါလေအဲ့ဒါရဲ့ဝိညာဏတဆက်တာအသက်ခေါ်တဲ့ပုဂ္ဂိုလ်တွေအသက်ကြကြီးလားတက္ခုဝိညာဉ်အသက်လားမဟုတ်ပါဘူးညီလေးမျိုးဟုတ်ပါလေသောတာဝိညာဉ်အသက်လားမဟုတ်ပါဘူးကြားသိလေးမျိုးဟုတ်ပါလေဒါနဝိညာဉ်အသက်လားမဟုတ်ပါဘူးနာသိလေးမျိုးဟုတ်ပါလေဒိဝဝိညာဉ်အသက်လားမဟုတ်ပါဘူးသာသိလေးမျိုးလားဟုတ်ပါလေကာယဝိညာဉ်အသက်လားမဟုတ်ပါဘူးသိသိလေးမျိုးလားဟုတ်ပါလေမနောဝိညာဉ်အသက်လားမဟုတ်ပါဘူးကြားသိလေးမျိုးဟုတ်ပါလေဟောတက္ခုဝိညာဉ်သောတာဝိညာဉ်ကာယဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်မနောယေစီယာတိနာယတိနှခေါင်းတိကြာယတိကိုယ်ယတိစိတ်ကတိဒီအတိရချက်ခုနဲ့သိလို့ရတယ်တွားလာပြီးတော့တူခါခါထူပေါ့ကွာလူလောကကြီးလူနတ်လောကကြီးနတ်ဇမလောကကြီးဇမခွေးလောကကြီးခွေးပေါ့နော်ဟုတ်ပါလေဆရာဒီလိုပဲသိတာတွားလာပြီးတော့အလုံးလုံးနေကြတဲ့ဝိညာဏချက်ဟုတ်လားဗမာလူကျတော့သိမှုချက်ခုပါဒါအတွက်လားမဟုတ်ပါဘူးဟုတ်ခုအဲ့ဒီကတော့ဆွေးလူဝင်ရအတက်လားမဟုတ်ပါဘူးဆရာသူတို့ကလည်းသိကြပါဘူးလားဟုတ်ပါလေဆရာကိုယ်နဲ့သိကြပါရတဲ့လီရဲကွာသိကြဖြစ်တဲ့လီကျွန်တော်ဟုတ်လားဟုတ်ပါလေဆရာဒီကလည်းသိမှုချက်ခုသူငါလူရာကြီးမျိုးတွေသိတဲ့အတိတရားနော်ဟုတ်ကဲ့ဆရာအဲ့အသက်ဒီလိုမျိုးရဲ့နှဝဉာဏ်နဲ့ကအသက်သင်ကြားရှိတယ်ဆိုတဲ့တတ္တဝါကြီးအသက်ရှာကြည့်ရလားမကြည့်တော့ပါဘူးတွေ့ဟုတ်ကဲ့ဆရာအဲ့လိုကြည့်မရှိတာမရှိပဲအသက်မရှိရှိပဲနော်ဟုတ်ကဲ့ဆရာသင်ကြားပြောနေကြတာကွာနော်ဟုတ်ကဲ့ဆရာအဲ့အသက်မရှိရင်ပြေးတယ်ဆရာဟုတ်ပြီမဟုတ်ပါဘူးအသက်တော့ရှိပဲနဲ့အသက်မရှိရင်ပြေးတယ်ဆိုတဲ့စကားကြီးဒါတမှုကြီးအရင်ပြောထားတဲ့စကားကွာနော်ဟုတ်ပါတယ်ဆရာအသက်မှရှိရဲတဲ့အသက်ကတော့မရပါဘူးဒါကြောင့်ဒီပုဂ္ဂလအတ္တဇီဝဆိုတဲ့တရားကြီးကဒီလိုမျိုးဟိုကန္တာအကြရအဝိဇ္ဇာကြလုံးနဲ့တဆုံးကျုံနဲ့မှားခြင်းနဲ့မှားလာတဲ့တရား
ပုဂ္ဂိုလ်တဲ့သရဝါတဲ့အသက်တဲ့လက်ပြတဲ့သူလိုက်ရနော်ဟုတ်ကဲ့ဗျာပုဂ္ဂိုလ်လည်းမဟုတ်သရဝါလည်းမဟုတ်အသက်လည်းမဟုတ်လက်ပြလည်းမဟုတ်ဒါဒီခန္ဓာငါးပါးပေါက်ဆက်ပြီးအချိန်ကြတော့ဒီခန္ဓာငါးပါးနာမတိမှာပုဂ္ဂိုလ်မှာသရဝါမှာအသက်လက်ပြမှတ်ဆိုရဲ့ငါတို့ရဲ့မှားနေတဲ့အယူမှားကြီးကိုကြွားရှင်သွားအောင်ပြည့်စင်သွားအောင်နော်ဟုတ်ကဲ့ဗျာရှင်းသွားအောင်လင်းသွားအောင်အဲ့ဒါကြီးရှင်းလင်းသွားမှဟာပုဂ္ဂိုလ်သရဝါမဟုတ်ပါပဲတဲ့ယောက်ျားမိန်းမအသက်လက်ပြမဟုတ်ပါပဲတဲ့အမှန်ကတော့ယူသဘောနာသဘောခန္ဓာသဘောရှိပါလားပရမသဘောတတ်သဘောရှိပါလားခန္ဓာရဲ့အာရဏတွေတတ်ပြီးအမြဲတည်းဖြစ်နေတဲ့ဓာတ်ကောင်ကြီးပါလားပရမတ်ကောင်ကြီးပါလားဒီလိုသိရခါကျတော့သက်ကသိကြည့်ဆိုတဲ့ဒိဋ္ဌာတိစိတ္တကြီးသိအောင်ပေါ့နော်ဟုတ်ကဲ့ဗျာအဲဒီကြွားသွားရှင်းသွားအောင်သွားအောင်ဒီတိချာရာသိရှင်းလေးနဲ့ဒီရလည်းပြပြီးပဲသင်္ကန်းကလည်းတရားချလို့ပြောရအောင်ပဲဒီအချိန်ကြည့်အောင်ကြွားလို့ဆိုတော့အချိန်ကာလလည်းမှတ်တယ်မရလို့ဖြစ်နေသိတဲ့ကြာနေပုံဖြစ်နေဘာလို့ဒီနောက်ရေးရလည်းသိချာရလည်းရှိပါသေးတယ်အခုကလည်းနည်းနည်းကြိုးရင်းမတည်ပေးတာအခုလာကြည့်လိုက်ကြည့်အောင်လည်းပြနိုင်တာပြောတာဟိုကလာခြင်းခါတော့မျက်စိရဲတာကိုခုကိုတာကိုဆံဝင်ပြလို့သိချာပါလာဒါပြီးတော့သင်နဲ့မပွင့်ရင်ကိုပြရင်လို့ဆရာဝန်စကားနားထောင်ကြရင်သင်နဲ့နောက်ကြမှာစိုးလို့သင်နဲ့အရင်ဖွင့်သင်နဲ့သိချာကြည့်ရမယ်မျက်စိပြဒီလိုကြည့်ရလားဒါကြဒီမျက်စိပြကိုအချိန်ကြီးတဲ့နောက်ပိုင်းရရှိသေးတယ်ပြီးတော့ဟိုတတိယမရတော့ကလာပြီးတော့အခုလိုပဲဒီတရားကိုလိုချင်တဲ့ပုဂ္ဂိုလ်များလူပေါင်း30တော့ကိုယ်လည်းမထိုးလို့အနည်းဆုံးအနေအချင်း3ရက်ဖြစ်ပြီး9ရက်ဖြစ်ရှင်းနေမှာတော်တော်နဲ့တောင်းမှန်တာရှိအဲ့ဒါလေးလည်းအတတ်နိုင်လို့ဆိုတော့၄-၅ရက်ဘွားတွေပြတ်နေပါသေးတယ်အဲ့ဒီရေခေးလည်းပြုတ်ပြီးစဉ်းစားရမယ်ပြီးတော့ဒီကဥရာကြီးပြင်းနာနဲ့နည်းနည်းမိုးကြမှန်းနဲ့နှစ်ကူးမှန်းနဲ့ဆိုတော့အချိန်လေးနဲ့ဘယ်တော့မစဉ်းစားရဘူးကြည့်ကြဒါကြီးဒါလေးတွေဖြစ်စဉ်းစားကြရှိတယ်ဆိုတဲ့အကြောင်းတော့ပေါ့ဒါဒီတရားလည်းအမှန်ကောင်းတဲ့အပိုင်းလေးရောက်လာတယ်ကိုယ်လည်းပြနေတယ်စေတနာလည်းရှိတယ်အဲဒီရုပ်ကလေးတွေလည်းတွေ့နေလို့ဘယ်လိုမျိုးစဉ်းစားမယ်ဘယ်လိုတိုင်ရလဲဆိုတာလည်းပဲစဉ်းစားရပါပဲကြည့်ကြတော့မဆုံးကြဘူးပေါ့အဲဒီဒါလေးတွေရှိတဲ့သိက္ခာလေးရှိသေးတယ်ဆိုတဲ့အကြောင်းကိုအများကြီးကိုကြိုးရင်းတော့ပြောနေရှိပါလေ